YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာသိချပါခင်ဗျာတလုံးချက်တလုံးရပါလေအခုကဩဂရစီဇန်ရဲ့အတိုင်းကျလို့လောက်အောင်ပါဗောခင်ဗျာကနာမည်လို့သိချပါကျွတ်ကပေါ့မဲတွေအောက်မှာသိချပွက်ထားမယ်ခင်ဗျာမြို့မှာမျက်နှာပြဖို့ပြဆိုတော့ဒါမျိုးတွေကမျိုးအသေးပွဲအသေးပွဲဩဂရလာဒဲချင်းနေမလိုက်ဟာစင်းနေမယ်ဟိုမှာရှိမှရွာလူရသားတွေအကုန်ရောက်နေပြီဟေးဟုတ်လားရသူရသားများအလုံး1500တန်တယ်လီဖုန်းမဲနိုင်ပွဲမစခင်မှာဥက္ကဋ္ဌကြီးကမိန်ငုံပြောကြပါလိမ့်မယ်ကဲဒီကိစ္စနဲ့ပတ်သက်လို့စောစောကျွန်တော်ပြောသလိုပဲဟုတ်ကဲ့ဟောအဲ့ဒါစတိုင်မြောက်မနေရွာရဲ့ဥက္ကဋ္ဌစတိုင်စောစောပြောသလိုတို့မြောက်မနေရွာခင်မီခေါ်ပြိုးတိုးတက်ဖို့အတွက်နိုင်ငံတော်ကနေပြီးတော့1500တန်တယ်လီဖုန်းအလုံးပေါင်း5လုံးချပ်ပြီ။ဟာဒီ5လုံးနဲ့ဒီမှာသလုံးလောက်ပါပဲ။နေထောင်လေကွာ။နေထောင်လေ။အဲ့ဒီ5လုံးကိုရွာသူရွာသားတွေကမဲဖောက်ပြီးတော့ဝေမှာဖြစ်နေ။ဝေမှာတာကြောက်လား။ညငါပေါက်ပါ။ငါပေါက်ပါ။အာယောငါမှတကယ်ပေါက်ပါ။ငါအနိုင်ကောင်းတယ်။ငါနိုင်ရင်ပေါက်တာကြီးပဲ။ဟုတ်တယ်ဟုတ်တယ်သူကအနိုင်ကောင်းတယ်။ဟာဟဲ့လူကြောင်တော့လုံးပြောပါလား။ဟဲ့ဆိုင်ကောင်ဆိုငါနေမဲနိုင်တာပြောနေရတယ်။ညေဟဲ့လေငါဥပဒေစကားပြောနေတယ်လေနားမလည်ရဘူးလားမလို့အဖက်နဲ့ဘာသာမှမထွက်နဲ့ဒီမိုကရေစီဆိုတဲ့စီကံတကြနေတတ်ပြောတာတည်းကွာအေးဒီကိစ္စနဲ့ပတ်သက်လို့တို့ကြေးရွာအတွက်ကိုကျိုးစုံအနစ်နာခံပြီးအလုံးလုံးနေကြတဲ့အုပ်ချုပ်ရေးအဖွဲ့ကိုအဲဦးစားပေးယူနိုင်တယ်လို့အထက်ကမှားပြီမဲ့ဥက္ကရာဟေးအထက်ကမှားတယ်ဆိုတာကြားမရမှားတာကိုပြောတာလားခင်ဗျာတရားမရမဟုတ်မင်းတို့ဘာလဲရမှာညေအဲ့တော့ဒီကိစ္စနဲ့ပတ်သက်လို့ရွာသူရွာသားတွေပုံမှာအနစ်နာခံတဲ့အနေနဲ့ငါတို့ကကိုယ်သဘောနဲ့ကိုယ်မယူဘဲနဲ့ဒန်းတူညီမြဖြစ်သွားအောင်အားလုံးရှိမှမဲနိုင်ပြီးမှာဟောမဲပေါက်တဲ့လူကကန်ထူးသူပေါ့ကဲဘယ်နဲ့သဘောမကျကြဘူးလားဟေးဘာလို့ညင်နေကြလဲပြောကြလေဘာလဲမင်းတို့ကငါတို့ဥက္ကရာယူမထင်မဲ့မြင်ပြီးနေကြတာဟမ်အမဟုတ်ပါဘူးခင်ဗျာခုနကဆယ်မိုးကြီးကခဏငိန်ငိန်လို့ပြောလို့ကျွန်တော်တို့အီးတောင်မပေါက်ရတော့ဘူးငိန်ဟေးအဲ့တော့ရွာသူရွာသားအားလုံးကိုပွင့်လေးမြင်သာအောင်မင်းတို့ရှင်းမဲနိုင်မယ်ကန်ထူးတဲ့လူကတော့မင်းတို့ဖုံးရပြီပေါ့ကွာဟေးဘာပြောတတ်ရှိသေးလဲ
阿妈不要打，没事吧？我看看。哎呦，呦，他拉住你，他拉住你，给，估计还差不多，没那边，电话没那边咯。Oh nine。不啦。啊，那个没有，那个没有。没得。哎，没有了，刚刚的，不啦呗。啊啊啊！没事的。阿不啦，妈生你，不啦呗，妈生不，穷在在不啦呗，妈生累，不啦呗，妈生啊。Belar, masih cok. Ini ada pelajar yang tuan dijah suruh, kan kau macam ni, belar ber. Masih kuni. Apa belar ber? Masih sih. เวลาไม่มีเลยมาเส้นโก้มาเส้นเจ๊มาเส้นเซดดี้ ไม่เล่นทุ่งอะไรไปลาไปกว่ามาสิเส้นนี้ไปลาไปลาเฮ้ยรู้ว่ามีกองรถไหมกองรถไปลาอยู่เลยอยู่ในแบบชนะนี่บ้าวเฮียโก้จะกินตุ๊กตุ๊กป่ะจะทำอะไรทำอะไรจะมาซะฮะ เอาไปเลยเอาไปเลยเอาไปเลยเนี่ยเนี่ยบ้าเอาไปเนี่ยมาแล้วบ้าเนี่ยเฮียโก้เจนี่ฮุ่งโก้ฮะฮะโอ้โหดูจะขมิ้นเลยฮะนั่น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 น
ဟာကျောင်းလက်ပေါက်တယ်အောက်ပါလေဗျာအောက်ပါလေဘယ်လားလဲပါလားဘုရားပေါက်တယ်ခွာဆယ်မှုပေါက်တယ်ခွာပြီးတော့ရာရမှုပေါက်တယ်ခွာတိတ်တော့မယိုးသားတော့ခံခံဆောင်းလိုက်ဟိုတက်ကညောင်းညောင်းဘုရားရဲ့သားကောင်းပါလေဗျာကောင်းပါလေဗျာကောင်းပါလေဟုတ်ကောင်းပါပြီကောင်းပါလေအခုလိုက်တော့ဖိုက်လာဖိုက်လာဘယ်လိုလဲသားပါလေဟဲ့ဟဲ့နေမဲအမျိုးချစ်တယ်လေနော်ဟုတ်ပလီပလာဒဲရီအော်ကျော်ပြီကျော်ပြီခရိုင်ရဲ့တတိကောင်းပါလေကောင်းတော့ပါလေနော်ပလီပလာဒဲရီရဲ့ကန်တာတာတော့ကောင်းပါလေလေဗျာကောင်းသားပြီကောင်းပါလေကောင်းပါလေဟဲ့နေဟိုဖုံးကအမျိုးချစ်တယ်နော်ဒါမျိုးဆက်ကိုပေါက်တယ်ဒီမဲတွေကကြိုတင်မဲတွေကဟာဒီနေရာလောက်တာတဲ့မဲတွေကဟုတ်တယ်ဟေးကဲဟုံးငါးလုံးကလုံးမဲပေါက်သွားပြီဆိုတော့ရွာသူရွာသားတွေပွဲကိုပြန်လို့ရပြီဟုတ်ပါဘူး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 မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင် Only ကိုကိုမင်းနော်เออ
မမရှိဘူးနဲ့အရင်မကဲရအောင်လို့မကဲပါဘူးအုံးရဲ့အဲ့ဒါကဲတယ်လို့မခေါ်ဘူးအဲ့ဒါပူပူဗရန်ရဲ့အချက်စိတ်တွေတက်လာတာအုံးရဲ့ဖြစ်နိုင်လေပူပူဗရန်အုံးနဲ့အတူတူကိုနေလိုက်ချင်ပြီနော်နေလိုက်ချင်ပြီဟာလေဟာလေကအုံးလေးနဲ့ပူပူဗရန်ချစ်တူကွာဖြစ်နေတဲ့အချိန်မှာလေအုံးရဲ့မိပါတွေကဘာမဟုတ်တဲ့အခုပိန်နှောင်ရုံးဖလက်တဲ့ကိုပေးစားလိုက်လို့အုံးလေးကိုရတာမဟုတ်လားအော်ဘာကွဲလို့လဲမဟုတ်ဘူးပူပူဗရန်နဲ့အင်းရဲ့အချစ်တွေကွဲသွားတယ်လို့ပြောပါအဲ့ဒီသဘောပါပြောလို့ပူပူဗရန်ဟုတ်ဘူးအုံးရဲ့အဲ့လိုနားကြမလို့ပါနဲ့ပူပူဗရန်ပြောတာလည်းအဲ့ဒီသဘောပါပဲပူပူဗရန်နဲ့အုံးနဲ့အဲ့ဖလက်တဲ့ကြောင့်ကွဲရတယ်ပူပူဗရန်ရဲ့နှလုံးသားလေးလည်းအဲ့အချင်းကလေးဟက်တဲ့ကွဲရတာအခုချိန်ထိအဲ့ကွဲနေတဲ့နှလုံးသားလေးကိုရင်ဝဲပိုက်ပြီးတော့ဟာဒီကအုံးလေးကိုလေစောင့်စားနေတာဘာကြောင့်လဲသိလားชิดไหลชินนี่นะกูชิดชินกูบ่ได้อ๋องแลชิดตาบ่ไอ้เจ้านี่กูแลตีตาบ่ถ้าจ่องเลยดิชวยองเล่เผื่อกูพี่บีส่งมาไปเนี่ยกูแลไอ้ฉิกกูออกเปลี่ยนเล็กๆบ่แล้วกูด่าเนี่ยมาออนอ่ะเนี่ยกว่าบ่ผิดไอ้ฉิกนี่ซวยเนี่ยแหละกูกูบ่ได้อะตุนี่บ่บ่รู้ตะกี้นี่ไม่ใช่อ่ะเนี่ยโอ้ตะกี้ก็ใช่อ่ะบ่ถ้าใบแม่เลยโอ้ชวยองเล่ชิดดีเลยกูกูแบรนด์เนี่ยตู้อะยิงไอ้หนองชะไปบีมากูกูแบรนด์เนี่ยเนี่ยอุดๆเลยรู้อย่างอ๋อโหลหม่อมล่ะเก๋ป่ะเก๋ป่ะซีเนียร์เลยซีเนียร์จี้เหรอขนาดนี้ไอ้เราจูเนียร์ไม่ได้จูเนียร์นี่โหไอ้หนองยัดไปมากูกูแบรนด์อุดๆเนี่ยไม่สู้ชิดดีจ๋าอูนะเนี่ยน้องเสียไอ้เราไม่ได้ชื่อนูเอาอยู่กูบีดีมากูกูแบรนด์เนาะตลอดลงอยู่มาดิซะไล่ชิมมี่ရှင်းစင်ကြတာလူရှင်းရှင်းသူနာလို့ချောင်းနေတာပဲဖြစ်ရတိတ်ကြသေးတာပေါ့ကွာရွှေရုံတော့ဒီလူမျိုးမဟုတ်တာတော့လုံးဝကြည့်မနေနိုင်ဘူးတော့ဒီကိစ္စနဲ့ပတ်သက်လို့ပြောရမယ်ဆိုရင်ဘာ誒ဘာမပြောတယ်အေးဟိုငါတွေရုပ်ရှင်မင်းသားကောလိပ်ရှင်နေဝီယူသဘောကြလို့ငါသူပြောတယ်သူပြောတာအဲဒီကိစ္စနဲ့ပတ်သက်လို့မင်းကိုငါအရင်ဆုံးအတည်ပြုတာကဒီမင်္ဂလာကိစ္စကိုမင်းသဘောတူတယ်ပေါ့လားသဘောတူတယ်နောက်တော့နောက်ကျနေပြီဟေးကျွန်တော်လည်းယူချင်နေတယ်ကျွန်တော်သဘောတူတဲ့လက်ခံနဲ့လုပ်ပါအဲဒီကိစ္စနဲ့ပတ်သက်လို့ไอ้ตีจิ่งดันตีป่วยจิ่งดันป่วยสรแล้วบ่กัวเอ๊ะเมียเลยตีจิ่งดันตีมิ้นนี่มาเลยป่วยจิ่งดันป่วยบ่ฉันเอาเลยตีจิ่งดันตีนี่มาเลยเนี่ยป่วยจิ่งดันป่วยบาแล้บ่ชอบบ่มีไอ้ดิเกษน่ะปัดแต่ลูกงาเรามีบ่รู้โหเตียเนี่ยนี่ซินซ่าดาบ่กัวไม่จ้างมาบ่อุกฏฐณาอคามะเล่นสิเน่เด้อุกฏฐณาชื่อนี่โดมาไอ้ลูกมิงลาส่งได้เหล่ผ่วยงูเตียลิสิ่งสีดอญะบารมีสีดอญะขึ้นมากัวเอ้อล่ะเอ้อตาอบอกจิจูเฮ้เอตเช็ดแท้เนี่ยบาอุกฤษยาตุเนี่ยไถ่ตันบัวพี่ดาตะไม้ဝင်อดุ้ยขอไปเอดิเกษน่ะปัดเสร็จลูบาเอ้ไอ้สกามาป่าไปเปล่าไม่อยากหลูยังไม่อยากฮ่าๆอะง่าไอ้สะไตลีกว่าเหมี่ยวมะไนยัวอุกฤษยาสะไตดาจองมีญญมาลีปลิเปราเทวีโหญูอ่ะตะเทตาหมองชวยซ้องเนี่ยดีวาจุ่ยไปซะบ่อบาซีซีนี่ดาบาอะหลุไม่รู้เนี่ยลีบาจนจี้เลยเปียจนซีเนียร์ลีจนยังไปซะมาบ่เฮ้မင်းတို့ဒီရွာမှာဘယ်ပြောကြိုက်မှာတို့မင်းကြိုက်ရင်တခုလက်တို့မဆိုးမှာတို့အဲ့ဒါပဲမင်းကြိုက်ပါဘာသမီးလေးကဒီမှာကြိုက်မဲ့သေးသားတွေများလို့ဟေ့အောင်ဒီမှာခါချနေရတယ်ခါချနေရတယ်ဟုတ်ကဲ့ကျွန်တော်ပေးသားလိုက်အာငါသမီးကြိုက်တဲ့လူတွေမေးပေးသားရမယ်ဟင်းမင်းတို့ကောင်မျိုးသီးကြိမ်းနဲ့မသီးဘဲနဲ့ပွင့်ထွက်သွားမယ်နားလေတော့ဟေ့အောင်ไทมากวยโอเคเอ้ยหลูจนบ่มาบ่หลูตะโอ้เบรี่ซอรี่โทษจีนแหละผิดตัวล่ะบ่าไทหน้าเรากูไปมาเว้ย
ကျွန်တော်အကြည့်ကနည်းနည်းဆွေသွားလို့အတ်တယ်လို့အတ်တယ်လို့အတ်တယ်လို့ဒီပုံစံတော့အပေါလားတက်အောင်မောင်ငါညီမတော့လွဲပြီသမီးရေပလီပလာဒေဝီရှင်းပါလောင်းလောင်းไปๆๆตะมี้โหด่าเลยบ่รู้สิมาเลเหลี่ยมีนี่ไล่ตีนี่แหละกูเลยเว้ยๆๆล่ะอ๋อไอ้ปะสันไม่เว้ยเลเหลี่ยมีนี่ไล่เว้ยนี่แหละตะทีนี้กูสวยซ้อมเนี่ยก็ได้ครับเนี่ยจนขรณีสวยซ้อมมาจริงอ่ะตองตะลุงหยาดเนาะครับๆๆเมียวเปียวเนี่ยมิ้วตองตะลุงหยาดตะลุงเนี่ยแหละอ๋อตองตะลุงหยาดตะลุงครับเนี่ยဟုတ်ပါတယ်။တို့တီးတီးရဝမ်းပါလေ။ဟာဟုတ်ပါတယ်။ဟုတ်ပါတယ်။ကျွန်တော်လည်းတွေ့ရလားဝမ်းသာပါလေ။အဲ့ဒါလိုအဲ့ဒါလို။ရှင်တော်မိုင်းရိုင်းပါလား။ဘယ်ဦးကြီးနေလဲ။မင်းကြီးကလွဲနေ။မင်းကြီးကလွဲနေ။ဟောလွဲ။အော်ပြစ်ပြစ်တာပါလေ။ပြစ်တာပါကျွန်တော်မျက်နာကိုပဲကြည့်တာပါ။အဲကျွန်တော်မျက်လုံးကအဲ့လိုပါပဲ။ဟိုအပင်ပေါ်ကအသီးကိုကြည့်။အောက်ကပြုတ်ကျနေတဲ့အသီးကိုမြင်ရပါလေ။ကိုယ်ကျွန်တော်မျက်နာကိုကြည့်တာအောက်ကအသီးတော့ပါပြီတော့ပါပြီ။ဒီကိစ္စနဲ့ပတ်သက်လို့ဘာလို့တော့ရှင်းပြမလဲ။ဟောလုပ်ဆိုင်ကြီးကသွားလို့ဟောအားကြောင့်ဖြစ်ကုန်ဟိုကလေးပါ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 ပြောပြေးလိုက်တယ်ဗျာကျွန်တော်နဲ့ဒီတစ်ပတ်ဆက်စပ်မယ်ဝင်းသာရတာအောက်ကထားရဲ့ဩအေးအေးအေးမင်းလိုမျက်လုံးဆောင်နဘေးနဲ့သေလိုက်တော့လို့ပြောတာဟဲ့အပင်ရဲ့ဘိုးရေလောက်ကြလဲဗျာလာပါပြီလာပါပြီခဏချစ်ပြီလောက်ကြလဲအဲ့တထောင်ပဲပါတထောင်တထောင်ပါဟာနားနဲ့ကိုဟုတ်ကဲ့ကျုပ်ကဟိုတော့တော့ရွာကိုသွားနေပြီဗျာအဲ့ဒါတော့တဲလေးပါလေငါလို့ပြောဟာမောင်ကြီးဟာမောင်ကြီးဘယ်ကိရောက်နေရလဲဒီကိကလဲကိမဟုတ်တော့ဘူးတော့တော့ရွာဆိုဘယ်တော့မှမဝေးဘူးလေရွှေကနဲဆိုရောက်သွားမှစည့်ရထားရှိတယ်စည့်ရတာအင်းဩ sorry ပါဗျာကျုပ်ကလေအခုမှမလေးရှားနေပြန်ဟုတ်တာဆိုအဲ့ဒီကိုမသိဘူးဗျာလို့ပါဗျာကျုပ်သွားကျင်တော့ငါးပြေးသားမှာဟန်နမေဟန်နမတော့အေးလာပါကွာဘာလဲလို့အဆင်ပြေပြီဒီမှာတော3000ကျော်တော့သွားမယ်အလောင်းရှိဘာလောက်လဲဗျာမကျုပ်ကအခုမှမလေးရှားနေပြန်လာတာမသေးသေးဘူးဗျာဟာအဲ့ဒါကျုပ်တို့ရောဘာရှင်းပြောင်းထားတာစစ်ရထားအောင်စီးမယ်အလောင်းမင်းတရားပေါ့ဗျာဩအဲ့လိုလားခင်ဗျားတို့တော့မနိုင်ဘူးဗျာဩဘယ်နိုင်မလဲဒီရွာနာမည်ကမြောက်မနိုင်ရွာတဲ့မြောက်မနိုင်ရွာဟုတ်ကဲသိုးပါဘူးအလောင်းကြီးနာကြွဟုတ်လားအောင်ညမပေါ်တယ်မှာလေ။ဟာခင်ဗျာလောက်ပါပြီ။ဟုတ်ပါပြီ။ဟုတ်တော့မဟုတ်ဘူးဟိုဘွားလေးဟိုဟိုဟိုအဲ့ဒါဟိုဘွားကြီးမင်းကဘာကြောင်လုံးနေ။ဟိုမကြောက်ဘူး။မောဟိုသူငါတနာထားလို့ပါဘွယ်။ဟုတ်တယ်ဒီဆိုင်ကကျုံငါတာဆမက်စင်းရင်တခြားဆိုင်ကပြောင်းပြီးသွားစီသွား။မင်းငါရဟလာဟုတ်တယ်ငါဒီရမှာရှိတဲ့စိုက်ကြိုက်တွေအားလုံးပတ်စံမဖေးပဲစီးတယ်ကောဟမ်အဲ့ဒါဘာဖြစ်လို့လဲသိလားသိဘူးလေငါမြောင်းမနိုင်ရွာဥက္ကဋ္ဌရဲ့သွားဟာဒီမှာခင်ဗျားကလားခင်ဗျားဥက္ကဋ္ဌရဲ့သားပဲဖြစ်ငှက်မရဲ့သားပဲဖြစ်ဖြစ်နော်လူဆိုင်ရဲ့ကြုံငါရပြီးသားအဲ့တော့ခင်ဗျားကြိုက်တဲ့ဆိုင်ကသွားစီဒါပဲမှန်ကြီးလေကြောက်ကြည့်မင်းငယ်ပါသေးတယ်မင်းငါ့ကိုနိုင်မှု10နှစ်လောက်လေ့ကျင့်လာ10နှစ်ဟာလားဟာခမရလေဥကရရဲ့အယောင်ကြောင့်ပားပြောင်နေတဲ့လူကြီးပဲဒီမှာကျုံနံမရတဲ့ရှားပလနော်အဲ့လိုပြောင်နေရမြင်ကျုပ်ကလေချီးတုပ်ပေးကြည့်မင်းဘာပြောလဲမင်းဘာပြောလဲဥကရနာဘလို့ကလားဥကရနာဘလို့ကလားဘလို့ကလားဥကရနာဘလို့ကလားဟာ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 ဒီကြတဲ့ဝစီကဝရာအခုနားလိုက်တော့ဒါတဲ့ရေးကြည့်တဲ့ကိစ္စရှိလို့မင်းတို့ကလွတ်ပေးလိုက်။ဟုတ်မှာ။ဒီငါမျက်နှာကိုသင်ချာကြည့်လိုက်။ကြည့်တယ်။ငါဒီမြောင်းမနိုင်ရွာဥက္ကဋ္ဌရဲ့ပန်း။အင်းထထဆန်းလိုက်။ဟော။ဆန်းနေကားလိုက်လို့အကိုလေးတော်ပါဦး။ဟုတ်ပါပြီ။နည်းနည်းတက်ပါ။နည်းနည်းကောင်း။တက်တက်တော်လို့လား။ကျွန်တော်ကြောက်ပါပြီ။ငါနဲ့တကယ်တကြည်သမားကြီးစားပေါ်ကစင်းတော့တော့ဓမြတ်တိုက်တူလို့ဘာလို့လို့နဲ့လူကိုဆွဲလာလို့လဲအပေါ်လေးရောက်ကောဟူနာမှာဆက်ပြက်တယ်လို့ဘာလို့လဲရွာထဲတရားမှာပေါ်ပေါ်ပေးဖတ်ဖတ်လို့ကြားလာတော့ဆက်ကိုရှင်တော့ဟမ်ဆက်ကိုရှင်တော့ဟိုရဟိုရဟမ်ပြန်ကြားလာခေါ်ရခေါ်လို့မဟုတ်စီပြန်ဆွဲရပဲချောစမ်းဟဲ့ချောချောဟဲ့မောင်လို့ရနေတော့လာမရှိတဲ့အဲ့ဟဲ့တကယ်တော့ဟဲ့ဒီဝက်စားလို့ချွတ်ခိုင်းတာမဟုတ်ဘူးဟဲ့
มูรีดาเยอะว่ะอาชวนซะก้องไล่ล่ะแล้วสุดนี่ซ้อยยุดิชั่วไคล่ะกูชั่วมอมโนเฮดาลีดิโหรอชานะเปนเนาะหลูรอลิไฉตะหลูเลิกเตะหลูอ๋อทุยซั่วเสียไอ้ห่าซวยเร็วชั่วไคเนี่ยล่ะโหดาลีอ่ะชั่วลงไม่ผิดกูดาลีอ่ะดิโหจองยงอ่ะเปลี่ยนล่ะรู้เวลาดิอตุดิโหกูบ่แจ่ไม่ทอนี่กูจะมาเนาะเสียเสียก้องไล่กันที่ ดาเรียดิอตุดาเรียดิอตุอ๋อดีนักละมาอยู่ดาวิญญาณเนี่ยดูดูซิซิชั่วชั่วๆๆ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 ๆ
ไอ้ตัวนี้ก็ไม่รู้ว่าโอ้โหกูใส่กูไม่รู้หรอกโดดกว่าเลยฮะแต่ถ้าจะสู้เย็นไปมาโอ้เย็นสู้อยู่เย็นมากว่าเฮ้ยเฮ้ยเฮ้ยที่มาช่วยเป็นแบบนี้เฮ้ยมาเลยบ้าบ้าเอ๊ะเอ๊ะโอ้บ้ามาบ้าอู้อะมาอะไอ้ลิมเนี่ยว่าบ้าลูกบี้ว่าเลย ไอ้เตจินซุนนกอนลิตรุหาดิปะพี่รอมะยิจังโชกไคนี่ล่ะตะล่ะเอ๊ะตรุเนี่ยบาบาดิอุปะพี่รอบาโชกไคนี่ล่ะงามมงลิเนี่ยแหละตะล้วมาเทมาเนี่ยโหดาอีดิปะพี่รอดาดิโชกไคนน่ะวะอ๋อไอ้หลูล่ะไอ้หลูวะงามมงเลยเอออ๋อมะยิจังไอ้อะเต็ดเนี่ยเสียกูลิงามมงลิอ่ะเกไลดาตะล่ะเจซุศีงามมงลิเกไลดาจ้ะตรุว่าเกไลดาโหดเลยโหตรุว่าลิมะยิจัง ได้เนี่ยลงนี่ได้เฉยมาลิงามมงลิอ่ะเต็นแน่จีเนี่ยด้ายตัวเปลี่ยนเลยตะกอนถั่วปี้ดอกโอ้เบยอะตะเนี่ยปี้อ่ะมาดิไอ้ห่างาอะไรใส่ไงบิ้นบ่าวได้อะตันอ๋อไอ้หลูล่ะอืมโหบาบาเบ้พี่บาเบ้พี่งามมงลิยောက်ล่ะลูกโหเตจีซุนเนี่ยกองถั่วปี้ดาไอ้ตรงงามมงลิอ่ะเจซุศีไปลูกไปอ่ะมาเลยมาลูกไปอ่ะมาดิจะตีหนองท่าดิบ่ามาลูกไปอ่ะมาลูกไปอ่ะอย่างงูอยู่ดาเว้ยอะคุณยิงกูไม่อยู่ดาบ่ตะล่
go me se pe au ma okay okay miao mun nai ywa ga na ka do ma yi jan so yin ka le ya a sa khwe ya a sa a kong ti de la so na ga ngam mo le ya be ya pyan la da do malaysia malaysia ga malaysia pyan oh malaysia na phan khan ge ya di la na kha de pa ge ta phan khan ma le a ma du la pi lo ma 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 li ho ma yi jan e ti twa ya a อุเลบระอุเลบระเสียเลยงาเจ้านี่ตีไปเถอะอุเลบระฮะขอรู้เลยไม่อยากหรอกนี่ไม่ก้าวไม่ขึ้นนี่ล่ะไม่ตีหรอกบายบระบายบระเอ้ยอ่ะไอ้เหี้ยเค้าไม่เอาไปดูจุ๊นน่ะไม่อยากหรอกโหบายบระไอ้เหี้ยเค้าไม่เอาไปดูแต่ดาสุบายอ่ะตีไปบ่ ฮ่าๆๆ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 
ုတ်တယ်လေဘာကြီးတိမ်မှာဒီအိမ်ကိုကျုပ်ကငွေရမှာထိုက်တော့ရပါလားမင်းအိမ်ငယ်ငယ်လို့ဆွတ်တိဆွတ်တော့နောက်ပြီးနောက်တော့ဟာလေမင်းခုချိန်မှာပြောင်းသိဘူးလားဒီမှာငါကမသိဘူးငါကတော့မင်းကိုသိပြီးထင်တာဟင်မင်းမေးပါအောင်မယ်ငါတို့ရွာကနေမင်းလေးငန်းနဲ့ပျောက်သွားလိုက်တာမင်းဘယ်ဒီရောက်ဘယ်ဒီပေါက်တော့ပြောစမ်းဒီအချိန်မှာတော့ဘာကြီးရကျုပ်ရဲ့အတွေ့အကြုံကလေ12မျိုးချင်းတော့ရောသမမှုပဲတငယ်ချင်းတွေအစိုးရကောင်းတာနဲ့လေမလေးရှားကိုရောက်သွား
မလေးရှားဟုတ်တယ်ဟာဒါဆိုငါတို့ကြီးကြီးဝါလာတာပေါ့ဘယ်ကသာကြီးဝါမှာလဲဘာကြီးရာစီးပြားတော့မစားနိုင်လို့လေအမိပြားလည်းမပြတ်ခင်မင်းတဲကိုပြန်ပြေးလာခဲ့တာအမိပေးတဲ့အမွေလေးပြန်ပါလာတော့ကံကောင်းငါတို့ကြီးရတော့အပြောတော့ကြပါလေဘာပဲဖြစ်ဖြစ်ငါတူကြီးဘာကြီးလို့ရှိကိုပြန်လာတာကိုပဲဝမ်းသာလာပါပြီဆွေမျိုးဆိုလို့လည်းငါလူလေးတယောက်ပဲရှိတော့တာအဲ့ဒါနဲ့ပြည့်စက်ပြီးအောင်မယ်အဲ့ဟာတာကတော့ရန်ကုန်ကဘာကြီးရဲ့မိတ်ဆွေအဲပါတို့ရမှာမူလာထားမှာကြောင်းစရာဖြစ်တာဝန်ကြတယ်နာမည်ကမောင်ရင်နဲ့မှတ်ထားပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆိုင်မောင်ရင်အဲ့ဒါကကျုပ်ရဲ့တူဦးတီတော်တူလေးပဲနာမည်ကရပါလားဟုတ်ကဲ့တွေ့ရဝမ်းသာပါလားကြွရပါဟုတ်ကဲ့ဟိုကျုပ်လည်းတွေ့ရဝမ်းသာပါလေဟိုကျုပ်ကလေဘာကြီးရဲ့တူဆိုပေမဲ့ဟိုဘာကြီးလို့တော့နှာဦးမဟုတ်ဘူးဟဲ့ဟုတ်ပါဟုတ်တယ်လေဟိုဘိုင်းငယ်တော့ဆိုရင်ရွာထဲမှာရှိတဲ့အပြိုတွေအကုန်လုံးပတ်ကြောင်တာတရားအောင်မှသူ့ကိုပြန်မကြိုက်ဘူးအဲ့ဒါနဲ့ပဲအခုချိန်ထိလူပြိုကြီးပြင်နေတာခေကောင်ရပါလားမင်းတို့ရောအချင်းမင်းငါ့ကိုတိတ်ခါမချနိုင်တော့မင်းဟုတ်လေကိုရပါလားရေအခုခမည်းဘကြီးကလေအရင်လိုမဟုတ်တော့ဘူးတကယ်ဆုံးသွားပြီဟုတ်လားဟိုတလေးရဗျာသူ့ချစ်ချစ်နဲ့ချင်းတွေ့တာအမလေးအချောကောတဲ့လူတွေတွေ့လို့ထွက်ပြေးကြတာဗျာဟိုပစိုးနဲ့ထမိုင်တော့မှားဝလာကြတာဟာဘိုင်းဘယ်လိုတော့မှအချက်မရှိဖြစ်နေပြီမင်းမဆက်ဘူးမဆက်ချင်းမလို့ချင်းအဲ့ကိစ္စမပြောဘူးမဆက်ပါဘူးအရှင်ရဲ့တည်းရတယ်ဒီနေ့ဖို့ရွာမှာဟော့နေယူပဲဟာပွားပါပြီဆရာလေးဟာရွာနဲ့ထွက်ရင်ကျုပ်မြင်တာဒီဘယ်နာထားဖို့အမှမသိတော့ပါဘူးဘာကြီးရဲ့ပစိုးကိုခေါင်းမှုချုံပြီးတော့တော့ဗျာမျက်နှာမှာပဲအရှက်ရှိရလေအောက်ပိုင်းကရှက်မှမရှက်တတ်တာနော်ဟဲ့ကမင်းကငါပြောဟုတ်လားအဲငါတော့မရှက်တတ်ဘူးမင်းအောက်ပါရှက်တတ်တယ်ဟင်ငယ်ငယ်တုန်းကရွာလေကောင်းမှမင်းပစိုးခေါင်းမှုချုံပြီးအေးထိုင်ပါလားလေဖင်ကိုပြောင်းလို့အဲဘာကြီးပဲပါခိုင်းတာလေအဲ့ဒါရင်လုံးညာမရှိလို့လေကျုပ်ကလည်းငယ်သေးလို့ဗောဗျာဟဲ့ကဟုတ်ကလာလာပြီးတော့လာပြန်ပြောနေเดวี่จีนออกมามั้ยล่ะมามิล่ะเอ้โหอปิมออธีโอจีนออกมาจุยจาเนี่ยอธีโอเว๋ยเมียนเนี่ยหลูดิมามิล่ะถูกป่ะเดจีนโครนิซีซ้อมมาโซเดวี่เนกาวเนี่ยนะเนกาวก็ล้ำมาตุยอ่ะล่ะบ่เนมกาวอ่ะเอ้ยอ่ะเล้นี่มาบ่โอ้ยีลากูละล่ะต้องเนกาวเนี่ยยีกูละจ้ํามาเนี่ยยีหยุดเดจีนเลยจีนโกงนะบ่ชิมารีลาပြောเนี่ยแหละดีนเบนเนี่ยก็ขัดต่อแล้วเดวี่เยเดวี่นี่ยောက်ပြီးတော့လေเดวี่မျက်နှာလေးကိုတွေ့ရင်းနေရစာပြီးတော့ညညာဆိုအဲ့လိုဝမပြောဘူးချက်ဘိုးကိုက်လို့လားဟဲ့ချက်ဘိုးကိုက်လို့လားလို့မင်းနေတာဟုတ်တယ်ဟာမဟုတ်ချက်ဘိုးကိုက်လို့မဟုတ်ဘူးเดวี่ရဲ့ဟိုเดวี่ပုံမှာလေจิตတဲ့စိတ်ကြီးများပြီးတော့ဓမင်းစားရင်းနဲ့တော့မှလေဟင်တူကြီးကเดวี่မျက်နှာကြီးဖြည်းတော့အိမ်သာတဲ့လေလေเดวี่မျက်နှာကြီးဟာတော့ပါတော့ရှင်ကျမဘာလို့လဲလာပြောမနေနဲ့နော်ရှင်ကျမနောက်ကိုဆက်လိုက်မလားနဲ့ကျမကိုနဲ့တွေ့တော့ရှင်ဒုက္ခရောက်သွားလိမ့်မယ်ကျွန်တော်ရှင်တော့ဒေဝီနဲ့ပတ်သက်ပြီးခန်းစားနေရတဲ့ယောဂါကိုပြောတာပါဒေဝီဒီမှာရှင်လူမှားနေပြီကျမကဆေးဆရာမဟုတ်ဘူးရှင်သွားမှာဆေးဆရာဦးနှိမ့်စရှူသွားမှာအဲ့ဒါမှရှင်လည်းတစ်ခါလည်းပြောက်မှာဘာပြောက်မှာလဲအသက်ပြာရစ်စက်နေတာဒေဝီရဲ့ကျွန်တော်ကလေလူကြီးတွေပေးစားလို့မဟုတ်ပဲဒေဝီရဲ့ချစ်ကိုရကျင်တာကျွန်တော်ရှင်လည်းမလေအတလူအတလူတော်ပါတော့ရှင်ရှင်ကျမကိုချစ်ခွင့်ပန်တာဗီဒီယိုထဲမှာမင်းသားမင်းသမီးကိုချစ်ခွင့်ပန်တာနဲ့လည်းမတူပါလားအဲ့ထဲမှာဆိုရင်မင်းသားမင်းသမီးကိုဒူးထောက်မျက်စိလေးမှိတ်ပြီးချစ်ခွင့်ပန်တာဘလို့ရိုးမှန်ဖြစ်လဲဟုတ်တယ်လေရိုးမှန်ရိုးမှန်ဘာလဲရိုးမှန်ဟောရိုးမှန်ဟောရိုးမှန်လို့ပါပြောရတာကရိုးမှန်ဆန်ကျင်တာလားအဲ့ဒါမျိုးတွေဆွေးဆောင်အများကြီးတက်တာပေါ့ရတယ်ဒီမှာကြည့်ညလုံးမှမိတ်သေးတာနော်ဒီဝီရဒီဝီရသာလိုချင်လဲဆိုရင်ကိုဆွေရရှင်ကိုခွင့်သေးကိုထုတ်ကိုရီးယားကင်းလို့ဒုံးနဲ့ထိုးပြီးစားချင်လဲဆိုရင်တော့ကိုဆွေရခွင့်ပြုမှာပါဟိုဒီဝီရအကိုလေဟိုလူရှုပ်လူပွေလူချပိုးအဲ့ကောင်ကြီးရဲ့မျက်နှာကိုကြည့်လို့မရပါပဲလေဒီဝီကိုချစ်တဲ့စိတ်နဲ့အရေးဆုံးပြီးချစ်ခွင့်ပန်ရတော့ဒီဝီရအဲ့ဒီချီတော့ကြည့်ဦးလေအဲ့ဒီချီတော့ကသူ့ပြောချင်တာ啊啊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 
七道狗血呀，七道狗血，我毛鬼被人家乱了，这下鬼了呗，他没用呢，他鬼也已经跌了。没叫俺妈嘞，你进来，你进来，啊，他送来过，哥们，老哥，进来嘞，哥，哥，哥，哪种？郭明爷，郭明爷，郭明爷，啊，不用俺们兄弟了，电话了，休息嘛，郭明爷，你靠近忙嘛，郭明爷，郭明，吴立明，吴立。好像有人来多了。嘿，多了呀不啦？多了学红哩？你把多了学红哩哩？妈没有啦？妈没吧嘞？你在忙？不如路边叫个看伢一路撇多啊？哦，哎呀嘞，好，没有嘞嘞，没嘞，多一嘛啦。好的嘞。哎呀，多了呀嘞，俺路呗，好多一伢多，哪有呢？多了呀嘞。好。就像。你要么你少点用你了，等到早点了，刘姐恐怕没送来哦。好嘞，哎呀，人家都注意有啥事情了是不？果然很的吃比较吃那的，你很有的啥比较了嘞？人家都得了，我们要你个啥子呢？是不有水多吗？嗯，别别别别别，再变来变没啊，你我们在那了，我那么大的口才哪有？在里我找不着人家的，我那都看上了，那没那。好大哦，大妈，那哎，他们那现在炒米大是搞啥个？啊，那嘞，那话嘞多哎，喏，那得靠着咱们不玩嘞，走到注意点嘞，对面背嘛追嘛，啥么旅游的没不喏？哦，那没把握我嘞，哦，到那过来要嘞，就是没人的呀。嗯，就是那奶奶吧，没人啊，娘嘞，我比如白妈比我大大，多少天没嘛啦？奶妈嘞生意好喏，哎，路边啥米酸嘞，地大地肥，没人奶嘞，我比如西亚里也来比我话的嘞，哎，这边伢嘞嘞，这越好嘞，我天天你上表你家了吧？哦，俺这里我这边上农了嘞，你家老板上面啊，是不是？妈了嘞，上农了就好嘞，那么多有路表嘛嘞？哎嘞，我原来没包有路，我原来没包上面有路表了，妈表了，是不是？人家，那你啥子啊？我这着急个吵得了嘞，哎，爸，几条狗啊嘞？哎，我小伟，啊？哎，小伟，我叫啥？嘿，哦，这又要上嘞，小孩也搞么呀？这你表你来叫人管？嗯，没啥嘞，哦，我嘞，你那个人家可能被叫不来，对吧？这伢的儿女啊，呼，你眼里个伢哩，你明儿来干啥来了？哦，你把你小狗哪里？你那伢的白龙啊，你明儿来干啥不喽？啊？地老呗，没那个伢搞弄啊，做的嘞，没上嘞，没哎呢，没上呢，搞弄嘛，几多，对嘛？不然没上嘞，都花花表弄了嘞，伢人伢也啰嗦嘞，没哪路去了家了，哪都没留，哪都没留。好歹没有，哦，伢爷，昨晚嘞，对了，哦，你对人没那啥，现在你哦呢，不让修嘛嘞嘞，哦，俺这搞么了，不搞毛的伢人呢？你那边表来不？俺那有大龙修嘛么不？朋友问嘛都表来不？对嘛？俺路老家有施工路嘞。比一般啊，多出来多嘛！哎，罗，你罗打米嘞，天安路都背着，外边路过边那家，喏。把伊有一辆车拉比比人嘞，啊，比一般哦，多出来多嘛。给，哎，罗，这个马伊路嘞，边家了，喏。这么平，哎，我又想，没，行啊，这可以干嘛了嘛？这个，这说话都别，都把有一辆车背给娃嘞，顶着烟烟尾巴。哎，这个咱得把它录，阿爸你也要搞没录听那呗。好个吧，他水平我弄了不少看他。嗯。哦，胡德罗啊，来给咱那阿爸哦，来土嘞土嘞，那厂里嘛巴啦。哼，手表你嘞，阿爸表啦，咱们每年嘛，看到有阿配单的，他提单里嘞呀，咱们呢，真倒霉，土地要过月钱不，阿拉表你啦。阿爸嘞，咱们有哎嘛，明年嘛，他见到了，真想偷你啦。好呀，乱变没瓜。阿爸也是在那屋里，那个我看上是包包的。阿爸，我给他压住，给他表看，他没有明给他送北京那边。爸，啥路来吧？哦，啥那不？对嘛？阿爸，我给他压住啊，你没家给表多嘛？老远了的。哎呦，我给他压住，没表看，他没有明给他送北京呐。我给他压住，表多了些哩，他没有明给他送，我那会儿完嘞。我说我给他说的一些话那里刚被牛没说到那会儿嘛我生的生啥路我摸到卡路带看路你说我留的那路啥里了我把路过来了
ဘာအဲ့တမီးကိုပြပြီးလှုပ်ရှားနေရပဲအဘပြောစို့ဆိုတမီးကဟင်းပဲကစုံဖြစ်နေပြီရောင်းကုန်မဟုတ်ဘူးနော်ဘာဟာငါတမီးကဝေးလိုက်တာဒီကက်ကဒီလူပဲလေအာနာရှိတဲ့လူကအာနာလေးပြပြီးလှုပ်ရှားနေရတာဟိုနေ့ပြောတာငါရှာနေတော့ရလာပြီကဲဘာပြောမနေနဲ့နေဆုံးပြအဘလည်းတမီးကတမီးချစ်တဲ့သူနဲ့ပဲလက်ထပ်ချင်ပါရဲ့ဘာရဲ့အဲ့ဒါတော့ကျွန်တော်ထောက်ကြတယ်ဘာလောက်ကိမအချက်ကအရေးကြီးဆုံးပဲအချက်ကြောင့်လူရရှင်းတန်းနေအချက်မရှိရင်လောကကြီးပြတ်လာပြန်ပြီတယောက်ကဘယ်ဗီဒီယိုဇာကားတွေကဇာကားလုံးတွေအလို့ကျက်ပြီးငါလာပြောနေတာအဘကညီမလေးကိုယောက်ျားပေးသားကြတာအေးလေညီမလေးကြိုက်တာရွေးလေးတယ်အဘကြိုက်တာရွေးနေဒီကိစ္စနဲ့ပတ်သက်လို့ငါမှလည်းအဲ့ဒါပဲလေဒီမွေးလေးဘဝနဲ့ဒါမှတတိယသားတွေလည်းသူကြိုက်တာရွေးပေါ့တမီးတရားမမကြိုက်ရောအဘကြိုက်လည်းကြိုက်ရမယ်လေတမီးကိုကြိုက်လို့လာမဲ့လူတွေကအဲ့ဒီမြောက်မနိုင်ရွာမှာတော့ရှယ်ရေးကြီးပဲသမီးရမှာအဲ့ဒီကအကြီးဆုံးနဲ့အရှည်ဆုံးကိုရွေးရမှာဟာဘာဘလို့ပြောတာလဲဟုတ်ငါပြောရိုးသားပြောတာတော့ဟိုအကောင်ကြီးကြီးအမေးရှည်ရှည်အချမ်းသာဆုံးပါဝါအရှည်ဆုံးကိုရွေးရမှာလို့ပြောတာဒီမှာငါသမီးအနေနဲ့ကလေကြီးလေရှည်လေငါသမီးနဲ့ကြိုက်တယ်ပဲဆင်းရလိုက်တာဗါဘာဘာမှမပြောတော့ဘာပြောညီမလေးရောညစ်တာညီမလေးတော့ကျွန်တော်သဘောတူတဲ့လူနဲ့မှပြီးသားမယ်ဟာဒီကိစ္စနဲ့ပတ်သက်လို့အဘစဉ်းစားတာမင်းအတွက်လည်းပါတယ်ကွာမင်းရောက်ဖောက်ကောင်းကောင်းရရင်အဆူတော်တက်လို့မလားဗီဒီယိုမင်းသားလုပ်မလားလုပ်ချင်လုပ်လို့ရတယ်လေခြိုက်သွားပြီကျွန်တော်လက်ခံတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့အဘစိတ်ကူကတမီးဒေဝီရဲ့မွေးနေ့မှာကျင်ရယူရပါလို့အဲရမစတဲ့ကပီတာဒေဝီအတွဲလေးတင်ပွဲကျင်းပပြီးတော့ကျင်ရယူတယ်လို့ဒေဝီရဲ့အိမ်တော်ဘက်ကိုလည်းလေးတင်ဝဲလုပ်ပြီးတော့အိမ်တော်ယူရပါ့။ဘာလေးတင်ဝဲလား။ဟုတ်တာပေါ့ကွာ။လေးတင်ပြီးတော့ပြိမတ်ကိုမှအောင်ပြင့်နိုင်တဲ့လူအဲ့ဒါသမီးရဲ့ကျင်ဘက်ပဲသမီးရဲ့ဖူးသာရှင်ပဲမမိုက်ဘူးလားယော။အောက်သားထဲမှာအဖအမိုက်ဆုံးပဲ။ဒေဝီနီးရဲ့မွေးနေ့မှာလေကျင်ရယူရပါတဆက်တည်းလုပ်မယ်ဆိုတဲ့တရားလေရွာထဲမှာလေဟိုးလေးတကြော်ကိုနာမည်ကြီးနေ။အမလေးမကွက်ရဲ့အဲ့ဒါအဘကသူ့စိတ်ကူးနဲ့သူရှောက်လုံနေတာအဲ့ဒါအကိုကပါသဘောတူတော့ဒေဝီကညင်းလို့မရဘူးဖြစ်နေပြီစိတ်ညစ်လိုက်တာဟေးကျင်ရရွေးပွဲတဲ့အဲ့နာမည်လေးကအရန်သဘောကျလေကျင်ရရွေးပွဲဆိုတာလူကြားကောင်ကပြောတာတကယ်တမ်းတော့အဲ့ဒါလေရွေးပွဲတိလားပြီးတော့အဘကပြောသေးတယ်အကြီးဆုံးနဲ့အရှိဆုံးကိုရွေးရမယ်တဲ့အကောင်ကြီးကြီးအမီးရှိရှိတဲ့ကြောင်းလို့မကောင်းရလားမကွက်ရဲ့ဟဲဘာပဲဖြစ်နေဘာလေအရန်ကိုအမျော်မြင်ကြည့်တာပဲငါဘာနဲ့တော့ကွာပါငါ့ကိုပြောတယ်မင်းကလေးပြီးပြီးဘိုင်းကောင်းကြောက်ပြီးနေရမယ်တဲ့အချိန်တန်တော့ယောက်ျားပေးစားမယ်အဲ့တော့ငါ့ရွယ်ကလေးကြည့်အောင်လေခဲငါပြောတယ်လင်းလူချင်းပြီးအဘရဲ့လို့ပြောတာကိုလေမတိကြောင်ဆောင်းနေတိလားဟွန်းအဲ့အဘကိုလေအဘဖြစ်ရနေပြီးအမွေပြက်ကိုဆွလို့ကဟဲကောင်းမနကောင်ဟဲမိုက်ကဘာတွေတွတ်ထိုးနေကြတာလေဟမ်ကွက်ထော်မနဲ့ဆိုရင်တော့လင်ချောင်းသားချောင်းပဲဖြစ်ပါအဲမိုက်ကြလေမိုက်ကြအောင်လင်မလို့ခြင်းဘူးလားလို့ဟာလူကျင်တော်ကွက်ထော်မရယ်လူကျင်တော်မဖြတ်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 ကိုလူးနေတာဆလားငါမှလေဟိုကိုတော်ကြီးနဲ့လက်ထပ်တာလေအလကားပါပဲသူကငွေစားတာလက်တွေ့စားတယ်ဟဲမိုက်ကြမိုက်ကြသဘောကျတဲ့လူတွေ့နေပြီလားဟဲဒီဝီမားရဲ့တွေ့နေပြီဟိုတလောကလေတမရလက်ထက်ကငါ့ကိုကယ်လိုက်တဲ့တငယ်လေးဦးလေးအစင်လေးတော်ငါအဲ့တငယ်ကိုလေငါတကယ်ဖီးလာတယ်သူလားမိုင်းကျဲအဲ့တငယ်လေးကမိုင်းကျဲရဲ့လေဟိုဖူးစာပဲဟုတ်မို့မိုင်းကျဲရဲ့နတ်တွေကိုမေးကြည့်ပါလားလို့လေအလကားဟာတွေပါတော်သူတို့ကငါ့ကိုပဲဖန်ဆားကျင်တာအော်ဒါနဲ့မိုင်းကျဲဒေဝီမွေးနေ့ဝဲမှာကျင်ရယူဝဲထွက်ဖို့အဘောင်မိုင်းကျဲအကြံပေးလိုက်တာဆိုဟုတ်ပါဟုတ်ပါမိုင်းကျန်အကြံပေးလိုက်တာမလေးဒေဝီမဘာလေဘာလို့လို့မိုင်းကျန်ကိုလက်လွတ်တာမဟုတ်ဘူးဒေဝီမအဘဥက္ကဋ္ဌဖြစ်ဖို့ဒေဝီမတို့စီးပွားတက်ဖို့မိုင်းကျန်လုပ်ပေးထားတာအဲ့ဒါကြောင့်ဒေဝီမအဘမိုင်းကျန်ဆိုလှမ်းကုန်မကြည့်ရဘူးသလားမိုင်းကျန်ဒေဝီကအဲ့ဒီမှာတကယ်ဖူးစာရှင်နဲ့တွေ့ရအမလေးဝဲဝဲကွဲအကြီးကြီးကိုတွေ့မှာလေဒေဝီမရဲ့အကြီးကြီးนี่สางาจีนี่ตกไล่จ้ะเอ้กั่วถอมานี่โลจีนารีชอบทวยมะเนเน่งาပြောแต่อัจฉิจี้สุดอ่ะอัจฉิจี้ก็ပြောด่าเอ้ยไอ้หลูမျိုးตะเกเรต่วยมาล่ะเอ้อตะเกเรต่วยมาบ้ายจ๊ะมาเอ้จ๊ะมาญีเยผู้ษาก็นับแฟดแต่ผู้ษาบะโลผู้ษาเปเลสุดาติอย่าอ๋อบ้ายจ๊ะပြောปะเมงาเอ็งโกลาเกหึထက်ကမညာရင်ပါလေငါတောက်လေနှစ်သမီးနဲ့လုံးဝသဘောမတူနိုင်ဘူးဟဲ့အောင်းမသဘောမတူလို့ရှိရင်နှစ်တောက်နဲ့နားရောက်ထိုင်ပါလားဟမ်နှစ်တောက်
ာငါချန်နယ်လဲဝင်တယ်ငါသမီးရောလဲသွေးဆောင်ထားရောင်းတယ်ဟာလားအလောမတူမှုနဲ့မြောက်အမျိုးသမီးကြီးရအောင်တိုင်းလက်မကအရင်ကတော့ရင်းချားလို့မှကောင်းတာတယ်လားအမျိုးသမီးကြီးရအောင်ပဲကြောက်ဟဲ့ကောင်မမသိမချင်းမထားအမျိုးသမီးရရင်းရအောင်ဟုတ်ကဲ့အမျိုးသမီးကြီးရဟဲ့ကတော့မရင်ဘာကတော့မဟာလားငါဘယ်နေရာမှာကတော့မဖြစ်နေလို့လဲရှင်လို့ဟာကြီးတော့တော့အောက်ထားနေတယ်ဒီမှာကြီးဟဲ့ကောင်မငါလေနေ့ကတော့မလို့ပြောတာမဟုတ်ငါတုံးမလို့ပြောတာဟဲ့ရှာလိုက်သွားလို့အော်မာဟဲ့ငါသမီးရအရွယ်လည်းမရောက်သေးဘူးအုတ်ထိန်မှုကလည်းမกินသေးဘူးလက်သားကလည်းပိုင်နဲ့ကျွလို့ပြီးငါသမီးရောအားမကြီးစော်ကားတယ်ငါလာဝချေတာဘူးဟဲ့နေ့သမီးရလေအမီးလေးနဲ့နဲ့နဲ့လောက်နေတော့မှငါသားနေမလားဟဲ့ဆွေးတဲ့ဆိုင်လေးငါရောနေ့ကိုလေကိုကြီးစောင့်ချရမှုနဲ့တရားဆွေးအောင်ပါဟဲ့နေ့ကိုဆွေးပါနေ့ကိုဆွေးပါတရားသူကြီးကနေ့ကိုထောက်ချအောင်လို့လောက်ပါအောင်ပါနေ့ဆွေးအောင်နော်ခဏနေမလားဟဲ့ကောင်မဟဲ့ဟဲ့တို့ကြတော့ဟာတို့ကြတော့မင်းတို့တွေလည်းဒီမကျုံကမိန်တို့များဆွဲထားကြတာလူကြီးတွေမြင်တော့ကြည့်လို့ကောင်းနေပြီဟဲ့အမှုလူကြီးတွေတော့မြင်မကောင်းဘူးလို့ပြောတာမင်းတို့နှစ်ယောက်ကလည်းအခုခေတ်မော်ဒယ်တွေကြာနေရပဲနော်အချက်ကိုမရှိတာဟောဘာဖြစ်နေကြတာလဲဒီလိုဒီလိုသူကလေသူ့သမီးကိုအိုးရဲ့တာသူ့ဆောင်ဖြားရောက်လာတယ်ဆိုပြီးအမျိုးသမီးရောင်တိုင်မရေရှင်ရောင်ရဲ့ဟဲ့တိုင်မာဘောတိုင်မာဘောနှစ်သားကလည်းပိုင်နဲ့ကျူလို့မီငါသမီးရောအတ္တမချစ်စော်ကားလေဟဲ့ဒါမင်းနဲ့တိုင်မီမဟုတ်ဘူးဥပရေရောအရေးယူအားမှာပဲဟမ်တရားသူကြီးကိုလည်းပတ်ဆက်ပေးလိုက်လို့ရှင်ငါရောအနိုင်ပဲအနေကြမ်းမအောင်ဟိုနင်းတို့နှစ်ယောက်ကအပြူလေးတွေမဟုတ်ဘူးလားဘယ်ကတားတယ်သမီးတွေပါလာလေပြောစမ်းမအောင်အပြူလေးတွေတော့ဟုတ်တယ်။ဒါမှမဟုတ်ဖြစ်တာဒီလိုရရရ။တားဆိုတာကလေအုံအွေထားတဲ့အောင်နယ်လေးကိုပြောတာ။အော်ဟုတ်ခွင်းမဲ့ခွင်းမဲ့ခွင်းမဲ့။အော်ကောင်းပြီခွင်းလို့မပြောပါနဲ့။ဟိုကလေဟိုသမီးဆိုတာလေအဲ့ဒီကောင်မအိမ်မှာမွေးထားဟိုဟာမလေဖြူလုံးဆိုတဲ့ဟာမအဲ့ဒီဟာမကိုပြောတာ။အော်နင်တို့ညဟိုခွင်းနဲ့ကောင်ကိစ္စနဲ့များအမျိုးသမီးကြီးရောက်တိုက်အောင်မှဟဲ့လား။ဒုက္ခပါပဲ။ဟာရရဲ့သမီးကအလိုမှမတူတာဟဲ့။ဘာလို့လိုမတူတာလဲဒီမှာမြရင်ငါတားတဲ့လမ်းမှာလေခွေးနှကောင်တွေ့ခဲ့တယ်နော်ဖင်ကြီးကိုပူးနေတယ်ဘလို့မှတော့ဆွဲခွာလို့မရဘူးအဲ့ဒါများလူလူမတူဘူးတဲ့ဟာတော်ပဲအဆူရရဆူရရနဲ့အုံနဲ့ရလေလေဟိုအီးစီဟိုမတူရသေးဘူးအင်းမလေးအန်တီလေးမရှိဘူးရရနဲ့အုံနဲ့အင်းနဲ့မပူးတာဟဲ့ဘာတို့လားဟိုရရဟိုအိတ်ခံချင်လို့အိတ်ခံချင်လို့ရရလိုက်ခင်နော်ငါဝတ်သားမစားဘူးကဘုတ်ကပ်ပြီးတာပါဟာအမေမမမမမဟဲ့ရရတို့ညိုင်းအေကိုလိုက်ခဲ့သီးလားညိုင်းရလေညိုင်းရအောင်ပြီးပြေကိုကျွေးအောင်မားပြီးတော့လေအိမ်မှာအဖေလည်းမရှိဘူးညိုင်းရရဲ့လည်းခဏခဏဟုတ်လားရရတော်တယ်လားမရောက်သေးဘူးမလိုက်နဲ့နော်တော်တယ်လားကြာမှတွေ့ပြီဘေးမဟုတ်ဘူးလေဘာနေချက်ကုန်တာလေဟဲ့ကောင်မဘာဝါရလေနေ့ကိုလေထားရောက်ပွေးဆောင်မှုနဲ့တရားတော်ဆွေးပါဆွေးပါညိုင်းရလေဆွေးအောင်ပါညိုင်းရရအတိအမကြံမှုနဲ့လေတော့မှတော့ခုကြောင့်နဲ့ဆွေးအောင်ပါဟာဘာနေ့ကိုရင်တိုင်းပါဟဲ့ဟဲ့ဟဲ့ဒီတော့ရပြင်းနေအခုတိုင်းမပြီးသေးဘူးလားဟမ်ဒီဘာမောင်းတဲ့ခွဲကိတ်ခါနဲ့ခါတဲ့ပုံမှာကုန်းခွန်ချောက်တွေရောဘာတွေရောဘာတွေလဲဩဘာကြီးကလည်းနှစုံနှစ်ပြားကြာပြီးဝင်ပြောနေပြန်ပြီဘာကြီးပြောမှကြောက်ခွဲရောလုံးဖြစ်ပြီဗျကဲတော်ပြီနော်မျိုးကိစ္စရှားတယ်ငါဝင်ပါတော့ငါ့ကတော့ပဲသိနေလားကြည့်ဆရာရောဟေးဒီတော့နှစ်ယောက်ကလေမိန်းကလေးတွေဖြစ်ပြီးတော့လောက်တော့ပိုးထဟမ်ဒါကိုရီးယားနိုင်ငံမဟုတ်ဘူးမြန်မာနိုင်ငံนี่นูหลุดออกมาเว้ยปุ๊บมา306กูเปี้ยงๆหน่าไม่รู้ขึ้นเลยก้าวๆเนี่ยจ้าย่ามล่ะย่าเอ้ยยีเจ๊เนี่ยซวยโบงาท้านหิมาทาบิมิอเนะตรง5กะก็ย่องซวยเนาะฮะ5กะย่องฮะล่ะไอ้เหล่าก็ตาเล่บ่ะกว่าดิมาย่องย่าบล่ะสุดแล้วกองอ่ะลิห้อย5กว่าเนี่ยดูผัดไปแล้วม้วยละได้กองกว่าเมงาจ้องตีจริงลิยัวไทกะดอบัวก็ต้องไม่จีไล่นี่แหละมาว่ะเม้งจ้องดอบว่ะบ่รู้ตีด่าตู้ฉันเนี่ยมาลั่นละได้งา6ตัวเลยกว่าจี้กั้นลาลาซ้วยโหลสุบิงาปิดไปนี่จ้ากว่าจี้กั้นสุดแล้วกองนี้ก็ตลอดหลินแล้วกองนี้เนาะเม้งตะคอกเปลี่ยนเป็นกองยะเลยตะกองมาတော့ไม่อยากอูเม้งอ่ะแลงาอกางมาโหลน้าถองนี่ล่ะกว่าอ๋อจี้กั้นนี่เนาะลั่นพี่แล้วเปลี่ยนตัวได้เลยกว่าเม้งอ่ะแหละแต่ว่าตะคู่โหลชื่อเนาะยะดอบัวอ่ะงาปิดไล่ได้ลาวสะลงนี่ไอ้อีตัวอันใดงาอธิจะเปลี่ยนไปอ่ะเนาะดอบัวอ่ะเม้งปิดไล่ได้อีตัวใดเม้งก็เปลี่ยนกောက်ไปเลยสุดแล้วบลูไปด่าเองตุ๊ชี้บาได้คาจ้าก็เลยเปลี่ยนถั่วลาละบ่กว่าเฮ้ยยนต์เนี่ยก้าวไล่ตากว่าอเม็งอ่ะเลยฮะเผี่ยวโพดอ่ะเลยโพมาเจเจตะกองตุ๊ฮะเลยโพมาโพมาเอ๊ะงาตั้วก้าวลุบอกเนี่ยเม็ดตะคาได้ตั้วก้าวจ้าล่ะเอ๊ะWhoa, whoa, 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 wh
ဒီလူကလူချင်းချင်းမတရားခုံသွင်းဆောင်နေတဲ့လူကြီးအဲ့လိုလူမျိုးအရေးယူပေးပါအဲ့ဒီဝိသမတော်ဘာသားတွေကိုတီတီရောက်ရောက်အရေးယူပေးနိုင်မှာစိတ်အေးလက်အေးနေနေနေမှာပါဆရာဘာပြစ်မှမရှိတဲ့ကလေးတွေသေဆုံးအောင်ကျမ်းမာရေးထိခိုက်အောင်စီးပွားရှာတဲ့အတွက်ခမရတို့တရားစွဲမိငါနေ့ရောက်ကြတော့နေကောင်းနေတဲ့ခရူးဆိုင်တင်နေရှင်းအောင်ရွှေရုပ်ကိုခရူးဆိုင်နေတာလူတွေကဘာလို့သစ္စာမရှိကြကျုပ်ကတော့အ
ยาบล่ะเอ๊ะเอ๊ะมันลุกเนี่ยเม้งกว่ายัวยောက်ทํามามาจาได้อูเม้งตะเร็งอ่ะโหนี่ดิจ้อจ้อยัดจ้อยัวจ้ออกุผิดนี่พี่เป็นเนี่ยกว่าโหเหมี่ยวมันยัวก็อกุเนี่ยมาเม้งตั้วยันผิดอ่ะเลยไอ้ทันๆซ้ําหน่อยนี่สุดแล้วกองอ่ะดิตู้อภัยอุกกฏาชินเนี่ยโจทองเนี่ยกองกว่าอ๋อโจทองเนี่ยลุกกว่าสกายอยู่กว่าจောက်เสียอ่ะเฮ้ยกองเม้งประจักษ์กูไปค่ะบ้าจောက်เสียแล้วท่องหน้าท่องหน้าไปกว่าต่อที่ดาบกว่ายัวเนี่ยถ่ําฉะดากันกองจิมอ่ะไอ้หลูอยู่อ่ะไม่หุบดาอ่ะသူရှုံးတော့ရှုံးမှန်ဆိုပြီးဝင်းမခံဘူးရပါလားလို့ကလည်းဒါမျိုးကတော့ဖယ်ရမယ်စိန်ကော်လို့ကတော့ဘွားမခတ်တမ်းပဲဟာအမဘွားမခတ်တယ်ဟုတ်လားဟုတ်တယ်အေးမခတ်နဲ့မခတ်နဲ့ဟမ်ရပါလားရပါလားမင်းကတော့လေပညာရေးကြတော့လေဟိုတီပတ်တီဆုံးကန်းတိုင်းကိုမသိဘူးလဲလေဆင်ပါဆိုတော့လေမသိညင်ဘူးမင်းမိပါနှစ်ပါဆုံးပါကြရမင်းဒီကနေထွက်သွားတာအခုပြန်လာတော့လေမင်းညံဆော့ဆယ်ပဲတော်တော်တော်မင်းလိုကောင်မျိုးကလေခွေးမိကောက်ချက်တော့ဆိုတော့မင်းလိုကောင်မျိုးဟာကျုပ်ကဘာကြီးရဲ့တူပဲလေမျိုးရိုးလိုက်သွားတယ်อ๋อนิ้วๆไล่แกหรอดิบาง่าโลกองก็จี้แล้วสุเสียมันรู้ท่องๆตัวได้กองนี่เปล่านะง่าต้องคุ้ยผิดเลยให้กองอย่าบล่ะแม่งงาดีนี่อ่ะซะไปแล้วยาซาตาอไม่ไปไล่เลยแม่งมะนัดผ่านซะเบเรซินดาเว้ยบ้าเปล่าดิดีนี่ยาเปียวด่าอยู่เดเรซินไห้นี่ฮะล่ะเสียมาเว้ยฮ่าทุกข์อ่ะเว้ยดิมาจุ๊ยไอ้อ้งหนอแท้มานี่อนาคตด้วยแพลนนี่อสินนี่ฉีดาพี่ตาอ๋อหรอล่ะ
အနာကအတွက်ဟုတ်တယ်ဥစ္စမောင်လူချင်းမင်းလေးပြောပြစမ်းအဲ့ဒီခေါင်းလေးကပလန်လေးတွေဘာကြီးမသေးသေးသေးတွေဘာကြီးရဲ့အိမ်မှာကတ်နေမယ်ဟုတ်ပြီเออบายตีตัวเองดีไอ้นี่ฉันนี่ก็จุบไปมีดิอ้าวนอกก็เอาหลัวไปแล้วซะเอาเลยอ้าวมาดิเสียเปียอ้าวล่ะกูบายนี่ก็อึนซงไปไข่เนี่ยอมวยขึ้นมาซะงาถะลงไปเลยนะดูอีเดียวบายนี่ขึ้นไปชะแล้วฮะบาพี่อ่ะมาเลเซียเลยอ่ะดิตีกองนี่ยัวยกทํามาจาดูปัญหาตะคุบิทุกชานี่ดิกูอยากล่ะยาฉันก็ตะคุหลอกกุญญีบาล่ะเปียฉันก็จองว่าตุงเงินแดนเสียมาเนมกองโลขึ้นอยู่ท่าเลยเปียกูอยากล่ะอนเนี่ยเปียโหโลวาเปเสียเปียวนลงไปบาล่ะโอ้เสียฟูเย่ไผ่ตรงยาบล่ะหึดาเสียฟูหมอฟูกว่าเสียเล็กกว่าฮะฟูซะละเล็กเว้ยเมลีเซียมาอะหลุเว้ยပြောတယ်บ้าเย่ยောက်แล้วเม็ดวูเว้ยเนี่ยทุกข์อ่ะเว้ยไม่เสียกว่าง่าลาพี่ก็เปลี่ยนลาเจอเนี่ยหึพี่แต่กะโอ้เว้ยเป๋ยะเป๋ยบล็อกปุ๊ซอนานเลยมะเลยสว่าแกกูยาบล่ะบลูตะโพยาเลยโหจุกก็รอเสียไม่รู้จิมาอูเปียโหอะล่ะโหคลีดิบนมาดาจีมาดอกะยุนาเม็ดตาอีเนี่ยပြောอ่ะเนาะบ้าเป็ดโลကလေးတွေကဟိုသူ့အတူနေလေဟိုလိန်မာတဲ့ယရနာလေးတွေဗျာတော်ရကျုပ်ဆရာဝင်လို့တော့မှာပဲအကုန်လုံးရတာနာတွေဖြစ်ကုန်ပါဦးမယ်အဲ့ဒါကြောင့်ပါအဲ့ဒါတော့ဆရာလေးလက်ခံလိုက်တော့အဲ့ဒါကောင်းတယ်ရပါလားဟာလေအဲ့ဒါဆိုရင်ငါမင်းကိုတခုပဲပြောမယ်မင်းရဲ့မငြိမ်နေတဲ့ခြေထောက်တွေငြိမ်သွားအောင်လို့မင်းမိမမြင်မြင်ဗျာဟုတ်မှာကျုပ်ကဘာလို့ယူရပါတော့ဟာဘာလို့ယူရမလို့မင်းဂျူနီယာရွှေအောင်ပေါ့ကွာဘာဟမ်ဟွာလန့်တာမင်းဘာကြီးရဲ့ကြံဒါအကုန်ပဲလားဟာလားဟမ်စီနီယာရွှေအောင်ကိုလိုချင်တာနဲ့ပဲဂျူနီယာရွှေအောင်ကိုကျုပ်စီကိုထိုးထည့်တယ်ပေါ့ဟာဒါမျိုးတော့မရဘူးเนาะစီနီယာရောဂျူနီယာရောဘာကြီးပဲယူလိုက်ဟဲ့ကောင်ຢ່າမလားຢ່າမလားအမလေးကျုပ်ကမနိုင်မထမ်းနေတော့တဲ့မင်းတော့လက်ကွာဟာထားလိုက်ပါဦးမေးရာသူကနိုင်ငံခြားပြန်လာကစားဆိုစိတ်မတည်မငြိမ်ဖြစ်နေတော့ဟာကိုຢ່າမလားသဘောကောင်းပါတယ်နောက်တော့လည်းအဖြေကိုထောက်ပါဦးဟာဒီတော့ဆရာလေးမတည်ဘူးเนาะဆရာလေးမတည်တော့ဒီဦးရဲ့နေရတယ်စိတ်ကူးရင်လိုက်တာเฟกูยน่ะမဟုတ်ဘူးဒေဝီကမာကြီးချမ်းအကြံပေးထားတဲ့အတိုင်းလိုက်လို့တာ哦မာကြီးချမ်းပလီနဲ့မှနေတပ်ပုံထည့်ပြီးတော့ရေတန်းပြောင်းရမယ်လို့ပြောတယ်ပေါ့ပေါ်ပါမပေါ်ပါဘူးယာမဇက်ထဲမှာလဲတီတာဒေဝီကသူ့ရဲ့ကျင်ယာယူပဲဖိတ်စာကိုလဲခုလိုမျိုးပဲလောက်တာလေဟဲ့ဟိုအဲ့လိုလုံးလိုက်တော့ယာမမင်းသားရသွားမှာလားမရဘူးဓာတ်တိုက်ကြီးဘလူးကရသွားသူ့နာမည်ကယာဝနာတဲ့ဒေဝီဟိုနေပလီယူလေအဲ့အဲ့လိုဘလူးရသွားရင်ဘလို့လုံးမလဲလို့ဟာဇလန်းထဲမှာအဲ့ဒီပွဲကိုယာမမင်းသားရောက်လာပြီးလေးတင်လိုက်တာအနံ့ရသွားရယ်လေပြီးတော့တီတာဒေဝီနဲ့သူနဲ့မြတ်ပဲချစ်သူလေးဖြစ်သွား哦အဲ့ကြောင့်ဒေဝီကပလင်းထဲမှာနေတပ်ပုံကိုထည့်ဓာတ်ပုံနောက်မှာနေရဲ့မွေးနေ့ဖိတ်စာကိုထည့်ပြီးတော့ဖိတ်လိုက်တာကိုဟုတ်တယ်ငါတော့မြင်ရောင်သေးယာမမင်းသားမြတ်ပဲနဲ့လေဓာတ်တာကလေးဘလူးကြီးရောက်ပြီးတော့လေအဲ့ဖိတ်စာကိုရသွားမှာသီလားတေဝီတော့လေဘလူးမိမဖြစ်တော့မှာပဲမကွာလေဖူးစာရှင်ဆိုတာတသက်ရှိပြီးသားအဖပေးစာရင်းနဲ့အဲ့လူနဲ့ညချင်မှညမှာဒီဦးမှာရှိရဲ့ဖူးစာရှင်ဆိုတာပေါ်ဦးလာမှာဒီဦးရောလေမိုင်းချန်ပြောပြီးတဲ့ဒီဦးရဲ့အိမ်မက်ထဲမှာနေ့တိုင်းမင်းသားချွတ်ချော့လေးရလေးတင်ဝဲမှာအနိုင်ရသွားတယ်ဟင်းနေ့ရဲ့ဖားလေပေါ်နေတို့ရဲ့မိုင်းချန်လေပေါ်ပလီပလာဒီဦးလေးရလေပေါ်ဟာတက်စီနဲ့မမြင်အောင်နေတယ်ဆွေဆောင်ရပဲလေးတင်ပွဲမှာအနိုင်ရပြီးတော့ပလီပလာတူလေးကိုပဲသိမ့်ပိုက်သွားမလားဒါမှမဟုတ်ဓာတ်တာဂီရီဘလူးနာဘူးရပဲပလီပလာတူလေးသိမ့်ပိုက်သွားတော့လို့မြင်ရောင်သေးမြင်ရောင်သေးတော်တော့မကွယ်ပလင်းမျိုးကိုနောက်ကျနေကဲကြွကြွမြော့မြော့ရေยามนะยามนะบลูหมอกกูทิ้งหนูไม่ย่าတော့ပါล่ะชาลีดีกองนี้บลูลุ่ยกองเลยล้วยบาได้อู้เลยอ่ะตีนกุบปิดไล่ตาอกางซုံးมั้ยฮะจุ๊บดูยาบลาตีนกุบปิดอ่ะมั้ยหุล่ะหึอู้เลยอ่ะกูยาบลาก็ပြောล่ะဟုတ်တယ်လीမသိပါဘူးကျွန်တော်ကဒီနွားကိုပြောတယ်မတ်လို့ဩဆရာလေးရဲ့ဟာဒီจุ๊บกองนี้อ่ะจุ๊บนွားကြီးอ่ะยินกองပြီးသားလိမ်มาပြီးသားကျုပ်ပြောတာကကျုပ်တူရပါလားဒီကောင်ရွာရောက်လာကလေးကနှစ်ရှိသေးတရွာလုံးပြဿနာလှည့်ရှာနေရန်ဖြစ်လိုက်ပြီဆိုလဲတူပဲဒါကတော့ဦးလေးတူပဲဗျာဦးလေးသွေးတော့ပါပါပေါ့ဦးလေးကိုယ်တိုင်လည်းထမိန်ပန်းပွဲရထားတယ်လေဟာဆရာလေးကလုံးပြန်ပြီဆရာလေးဟာအဲ့ဒီစီနီယာရွှေအုံးရဲ့ထမိန်နဲ့ကျုပ်ပစုနဲ့တခါတည်းမှမဟုတ်တာပါဒါကတရွာလုံးကပြောမဆုံးမောင်တော်တုံးတော့တကယ်ပဲပြောမပြောချင်တော့ဒါကတော်တုံးတော့ရွာလေးဗျာဦးလေးကိုယ်တိုင်ကလည်းထမိန်ပန်းပွဲနဲ့ထမိန်ပန်းပွဲကိုတခါတည်းကူးပြောင်းပိုင်ဆိုင်သွားတယ်မဟုတ်လားဟာဆရာလေးကလည်းအဲ့ဒီကိစ္စထက်ထပ်မပြောစမ်းမနဲ့ရှက်လွန်းလို့ပါဆိုတကယ်တော့ဆရာလေးရေကျုပ်တူရာဗလာစိတ်ရင်းကောင်းနေဆိုတာဆရာလေးလည်းသိပါတယ်အဲဒီကောင်ငယ်ငယ်လေးကလေးကသူ့မိဘတွေကတူတူရောသားလေးဆိုပြီးချစ်လွန်းလို့အလိုလိုက်ထားရတယ်ဒီကောင်ထိမ့်မြတ်သိမ့်မြတ်ဖြစ်တော့တာ
မိဘတွေဆုံးသွားပြန်တော့ဘာကြီးဖြစ်တဲ့ကျုပ်ကပဲသူ့ငွေထားတာဗောကျုပ်မကလည်းမိတဲ့ဆိုးဖားတဲ့ဆိုးလေးဆိုပြီးတော့ထပ်အလုပ်လိုက်ထပ်အလုပ်လိုက်တော့ဒီကောင်ထပ်တောင်းကြမ်းတော့တာပဲခက်တယ်ဆရာလေးဒါနဲ့ဦးလေး तू ကဘယ်လိုလုပ်ပြီးမလေးရှားကိုရောက်သွားတာလဲအဲဘယ်လိုလုပ်ရောက်လဲတော့ကျုပ်လည်းအတိအကျမသိဘူးဆရာလေးကျုပ်တည်တာကတော့ဒီကောင်ကိုကျုပ်ကမြို့ကြီးချောင်းသွားထားမိတာဟိုအဲ့ဒီတော့မြို့သားတွေနဲ့ပေါင်းပြီးတောင်းရောက်မြောက်ရောက်ရောက်တော့တာနေမှာဗောကျုပ်ကတော့လေအဲ့ဒီကောင်ကိုသိပြီးကိုထင်တာဆရာလေးအဲ့တော့ဒီလေစိတ်မပူပါနဲ့ဦးလေးရာကိုရဗလာသူ့အရေးချင်းကိုဘယ်မှာအတုံးချမှမမသိဖြစ်နေတာပါကျွန်တော်ကလည်းအခုသူ့ကိုကြောင်းမှာလောဘပိတ်ဆရာဖြစ်ဝင်လို့ကိုစီယုံထားတာဦးလေးလည်းသိနေတာပဲဟာသိပြီလားအဲ့ဒီကိစ္စကိုမြန်မြန်ကိုအကောင့်ထဲပေါ်စီချင်နေတာဆရာလေးဒါမှမောင်မင်းကြီးသားခြေလဲတင်းငိမ့်အလုတ်သဘောနဲ့နားလဲဘဝဆိုတဲ့တန်ဖိုးအိတ်ကမှသိမှဆရာလေးအာကူပါလေစိတ်ချပါဗျာကိုရဗလာကျွန်တော်ကိုခင်ပါလေသူညင်းမှာမဟုတ်ပါဘူးဆရာမင်္ဂလာပါဆရာမင်္ဂလာပါဘာလဲ။ကျုပ်ကလည်းကိုယ်ကိုယ်ရအောင်ပါလေ။ကြားကြည့်ရရင်ဖြစ်နေတာ။ကြည့်ရအောင်ပါလေ။ကြည့်ရနေတာ။ကျုပ်ကတော့ပြောရမှာဗျာ။ကလေးတွေကကျုပ်ကိုကြည့်ရင်းနေပါအောင်။သိဖို့ပါလေ။ကလေးတွေကဆရာကိုယ်ကိုဖြစ်ကြပါလေ။တော့ဖတ်ပေးမယ်ကလေးတွေမပါပါဘူးလေ။ကိုယ်ကိုယုံကြည်မှုအပြည့်နဲ့ကလေးတွေစားသိပေးရအောင်။နော်။ကြည့်ရအောင်။ဆရာတို့မကြည့်ဘူး။ကဲခလေးရွေးကျဲမတောင်ကိုဥ73လုံးဥနေကျဲမ6တောင်ကိုဥ9လုံးဥမယ်ဒါဆိုရင်ဒီပု္ပ္ပာကိုမလိုရပါနဲ့တာပါနဲ့တာအရန်တော့ဒီလားအေးကျဲမဥဥရောအမေရပါဘူးသားများတာရေလွယ်လွယ်အမေရဘာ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 အမေရဘာလို့အမှုကူလာလဲ။ဟောတာကိုဆရာဘာယူမိလဲ။လက်ခံကြပါနော်။ဆရာကြည့်ပြီးမယ်ဆရာ။ဟိုတာအမေရကျတော့တအားလုံးမွေးလို့ပြေးလာ။အမေရကျတော့ဘာလို့ပြေးသွားတာလဲ။ဩအမေရမွေးလို့အမေတော်တယ်။အဖေကိုဘာလို့ဖေးတော်ရတယ်။ဟုတ်ပါပဲ။တာကိုတားမီကိုတကယ်လို့မေးကြီးကပုံပြီးတဲ့တော့မယ်တင်နေဖြစ်လာ။ဖေညာဖေနဲ့အမေကပါတော့လေ။အော်အဖေနဲ့မေကပါတော့လေ။ဟလာမသိရင်မသိမချင်းမှတာ။ဒီမေကတော့လေ။နော်။ဘာဒီမေမလန်းသူတွေ့ကြ။ဘာလို့လဲ။ဒီဝိုင်းတော့။ဒီဝိုင်းရင်းနေနေ။ဒါနဲ့မင်းကဆရာလေးတို့ကြောင်းမှာကျောင်းဆရာဝင်လုံးနေပြီပေါ့ဟလာ။အပျော်တန်းကျောင်းဆရာပါကွာ။ငါလဲအားနေရနဲ့ဆရာလေးကလည်းအခုညီတောင်းတာနဲ့ငါလဲဝင်လုံးလိုက်တာ။အပရမတော့ငါလည်းအစမ်းသဘောမျိုးပါပဲပြီးတော့ကလေးနဲ့အလင်းတင်ပြီးတော့ပြောရတဲ့ငါလည်းဆက်လုပ်နေတာဟောင်းမယ်ကလေးတွေနဲ့အလင်းတင်တာလားဆီယာမလေးနဲ့အလင်းတင်တယ်ပြောသမ်းမဟုတ်ဟာတော်သမ်းမှာကွာဖို့တော်ចောင်းမှာဆီယာမသူတို့တယောက်ပဲရှိတာအေးအဲ့ရှိတဲ့တယောက်ကလည်းနောက်နေ့ဆိုရင်ပြင်ဆင်ယူတော့မှာတဲ့ဖွားယူပါကွာဩအဲ့ဖွားယူနေမင်းပြောနေတာပေါ့ဟုတ်လားဟာငါလှုပ်လိုက်လို့ဟာပလင်းတလုံးဟာဘီယာပလင်းဆိုတိတ်ကောင်းပါပဲကွာဩရေးတဲ့လာပြီးငတ်နေတယ်ရေးသမ်းမဟုတ်ပလင်းနဲ့မှာဓာတ်ပုံနဲ့ပါတယ်။ဟာ။ပါတယ်ပါတယ်။ဟေ့။ဒါဗီဒီယိုမင်းသမီးတော့မဖြစ်နိုင်ဘူး။ပြီးတော့တခါမှလည်းမမြင်ဘူးကွာ။ဟိုပလင်းနဲ့မှာဓာတ်ပုံထည့်ပြီးမျောလိုက်တယ်ဆိုတော့ဒါရေရရချီတာများတော့မသိဘူးနော်။ဟောဒါနေစမ်းမအောင်ကွာ။ဒီဒီဒီမင်းဒီမှာပါတယ်ပါတယ်။ဓာတ်ပုံတော့မှာစာလေးရေးရတယ်။အေးဘာရေးလဲလို့။အဲဒီဓာတ်ပုံကိုတဲ့ရရှိသူအားကျမရဲ့မွေးနေ့ပွဲကိုဖိတ်ကြပါသည်ဟာအဲ့ဒါငါ့ကိုဖိတ်တာမင်းရတာဆိုတော့မင်းကိုဖိတ်တာပေါ့ကွာဟုတ်တယ်ကံကောင်းတယ်ပလီပလာတီဝီမြောက်မနိုင်ရွာဥက္ကဋ္ဌဥတုပ်ပေါ်ရဲ့စီတူပြမှန်တာဟာဟာတော်ပြီအဲတော်ပြီအဲတော်ပြီအဲ့တော့မင်းရဲ့မဟာတော်ရံပတ်ထက်ထက်ဆက်နေရဲ့ညီမကွာဟုတ်လားတော်တော်ကွာအဲ့ဒီညုံပြလိုက်ဟာဒီစမ်းမဟုတ်ရောအေးငါငါတို့ပြန်ပါလေ။ဒီကတော့မရေးတာမတူလား။ဒီတဲ့ပုံကိုရတဲ့လူကတဲ့သူ့ရဲ့မွေးနေ့ပွဲကိုဖိတ်တာလေ။ဟုတ်တယ်။အဲ့ဒါဆိုငါ့ကိုဖိတ်တာလေကွာ။ဟုတ်တယ်လေမင်းကိုဖိတ်တာဟုတ်တယ်လေ။ဟောဒီမှာရောက်။ဂျာမားဆက်တော်ထဲမှာတီတာဒေဝီမင်းသမီးလေးရ။လေးတင်ပွဲထုတ်ပြီးတော့ကျင်ရဘက်ကိုကြည့်ရမင်းမကြဘူးလား။ကြောက်ဘူးတကယ်ငယ်တော့။အေးအဲ့တော့ဒီပွဲကိုငါလည်းမရောက်ရောက်အောင်သွားမယ်ဒါပဲ။ဒါငါတော့ခွင့်ရေးပဲ။ဟာဟာသွားပြီ။အရှင်ကြီးအရှင်ကောင်းတို့ရဲ့ကျွန်တော်အမသာတော်ဘူးပါနော်။ဟေ့ရောမင်းသားလေးအဲ့ထန်းထန်းဆန်းဆန်းရဲ့ညီမမွေးနေ့ပွဲကိုသွားတော့မင်းဟိုကောင်ကကျမကွာဘာကျမလဲကောင်းကောင်းဟ
မင်းဟိုကောင်ကကျိန်းထားရဲ့မင်းမမိလားမင်းကိုကဘာမကြဘူးတဲ့ဘာမကြဘူးလို့ဆက်မကွာမင်းပြောတဲ့အတိုင်းပေါ့ကွာတော့ပါအဲကြောက်လို့ပါဒီမရောက်သူကကဘာမကြဘူးလို့ပြောတယ်ငါကြောက်เสียရလားဒီမရောက်တော်တုံးတော်အပိုင်ဆိုးထားတယ်ရပါလားကွာနော်ကြောက်မွေးပါရင်ဘယူတီပါလာမှာဆေးသွားဆိုးပလိုက်မယ်ဒီမှာဟိုတော့ဒီအချိန်မှာမင်းမပြောနဲ့ငါရဲ့အပါထမင်းဘရန်ရဲ့ဓာတ်ကိုလည်းငါမကြောက်ဘူးအေးမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံဟီးရဲ့အနုမြူနဲ့လာပြီးချိန်ကြောက်မယ်ဆိုလေမကြောက်ဘူးကွာအေးငါကတော့သူ့ကိုငါရဲ့လေကျင်ရတော့ဖြစ်နေငါကတော့ရွေးလိုက်ပြီအေးအဲ့တော့အဲ့ဒီမွေးလေပွဲကိုသွားဖို့အတွက်မင်းစစ်ရတာကိုအစင်နဲ့ပြင် Yes boy ဒီကနေ့သမီးတော်လေးပလီပလာဒေဝီရဲ့ကျင်ရလောက်ရွေးပွဲကိုကြွားရောက်လာကြတဲ့အတိုင်းတိုင်းကြီးကြီးကမင်းကြီးမင်းသားများနဲ့ဥစွာပထမမိတ်ဆက်ပေးပါမယ်အဲဒီဘက်ကနေမွေအင်ပါယာကြီးကမစ္စတာဒိုင်ယာနာဖြစ်ပါတယ်ဘုဘကနီပွန်အရှင်မင်းသားအာချီနိုမိုတိုဘဘကမင်းသားမွန်ဂိုလီးယားနိုင်ငံကမစ္စတာချောင်ချီဝမ်ဆွေဝမ်ဆွေဝမ်ဝမ်ဆွေဟိုင်းဟိုင်းဟိုင်းဘောဘကမင်းသားလေးကမရရကအိရှေ့မင်းသားလေးမဟာဓမ္မဂန္ဓာဖြစ်ပါလေအချက်ဒီကဘောမဲ့အစုံတော့ကစကော့တလန်နိုင်ငံကကျွဲရင်ငါဘူးကိုတောက်ခဲ့တယ်လူသားကြီးဖြစ်ပါလေခင်ဗျာဟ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 ာလက်ထောက်ပေးပါဦးအဲ့ဒီတော့အတိုင်းနဲ့ပြည်ပြည်ကကြွားအောင်လာကြတဲ့မင်းကြီးမင်းသားများခင်ဗျာသမီးတော်လေးပရိပလာဒေဝီကိုရနိုင်ဖို့အတွက်ပြိုင်ပွဲစည်းကမ်းလေးခေတ္တနားထောင်ပေးပါပြိုင်ပွဲစည်းကမ်းနံပါတ်1ရှင်ပြိုင်မဲ့သူကရုပ်ရဲ့သားတော်ကြီးစန်းစန်းထမ်းနိုင်တဲ့ပထမဦးစွာရှင်ပြိုင်မှာဖြစ်ပါလေအနိုင်ရရှိရင်ဟိုးကလေးတော်ကိုတင်ရမှာဖြစ်ပါလေခင်ဗျာလေးတော်ကိုမနိုင်တဲ့လူတင်နိုင်တဲ့လူပြစ်နိုင်တဲ့လူသမီးတော်လေးပလီပလာဒေဝီနဲ့လက်ထထိမ်းများပေးသားမှာဖြစ်ပါလေသဘောတူကြပါရဲ့လားခင်ဗျာအဲ့တော့အစီအစီအရာကျောင်းရဲ့သားတော်ကြီးထန်ထန်ဆန်းနိုင်တဲ့နေမွေအင်ပါရမင်းသားလေးလို့ရှင်ပြန်ကြမှာဖြစ်ပါလေ။သားတော်ကြီးထန်ထန်ဆန်းနေရလက်ကုန်းတော်ထားကိုခြင်ပြီးနေမွေအင်ပါရမင်းသားကတန်တတ်နဲ့ရှင်ပြန်ရမှာဖြစ်ပါလေခင်ဗျာ။ Hey!ဟေးမေမွေဒါယာမင်းသားဟာတနတ်နဲ့ပြည်တော်လဲကျောက်သားတော်ကြီးထန်းထန်းဆန်းနေရကြီးသားများကိုဓာတ်နဲ့ခါထုတ်ပြီးအနာယူသွားပါလေခင်ဗျာဆက်လက်ပြီးတော့ကျောက်သားကြီးကနတ်ချီးနဲ့ပတ်ပြီးနိုင်ယူလိုက်ပါတယ်အဲ့တော့ဒုတိယညီပေါ်မင်းသားရောထန်းထန်းဆန်းနေနဲ့ရှင်ပြန်ကြွပါခင်ဗျာအိုးမအာ
ไม่เอาหรอกครับจุตาดอยีท่านแน่ซ้ําเนี่ยฮะมีนานะบ่าวอนัยอยู่ไล่มาพี่เค้าเนี่ยอะกูตะคามงกุลีอ่ะมีนาเนี่ยตาดอยีท่านแน่ซ้ําเนี่ยเนี่ยชิ่งเปียยะมาพี่บาเลยเค้าเนี่ย ไปแล้วพี่ก็เข้ามาเลยครับเนี่ยเสร็จแล้วพี่รอบริยากะเมนตาย้อนเลยชี้เปลี่ยนจั่วบ่ครับเนี่ยโอ้ตาดอยีอ่ะไหนอยู่ไล่เปลี่ยนมาพี่ครับเนี่ยเต็มมาบ่ช่างลงเสร็จกูยิชิตั่วบ่ตั่วบ่เลยตั่วบ่เลยมาตั่วบ่เลยเข้าเสียสิล่ะเข้าตาไปเอาตั่วบ่ เดี๋ยวนี้ไล่ไม่พ้นเลยอะกูเนี่ยจ้ะเนาะเราต้องชิมใหญ่มาก็จ้วยใหญ่งาบูโกก็ตกแค่เนี่ยสะก้อตะลาหลูตานี้แหละพี่บาเลยครับเนี่ยเฮ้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 เ
么办呢？你？笑死了，这个不能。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 这ยี่ตุ๊บเปียขึ้นแล้วแกมาอ๋อเลยอ่ะเลยอีแม่เทมาเลยอย่ามาล่ะอย่ามาล่ะกาสิมามาตะแลยีอูเลยตะแลบ่ตะแลน่ะเลยบ่ตะแลมาเลยอูเลยโหแม่เลยโหแม่เหมียวไม่ได้อ่ะแท้ๆซะไหนอ่ะเลยอย่ามาล่ะอูเลยตะจีชูพี่แล้วมาเลยกาสิมามาตะแลยีเอมิลี่ลีตู้เยโหรีเนี่ยโทษแท้ๆแท้ๆอีสุเนราบ่ฮู้ดอกฮะเปรินเนี่ยโทษแท้ๆเราเปรินเนาะอูเลยอ่ะเลย
Hori sama ro hori ba ado. Ha. Ha ba. Junior show. Ni me ma kaum. Dukha ba be. Ya ba la ga le aku le ni ai myaw ma nai yaw ko twa bi. Myaw ma nai yaw. Myaw ma nai yaw ya ba la ba so lut da le. Ha ba twa lu a ma no. Phu sa shin yue wae so la ho ti da dewi so la pali pala dewi so la ai klei ma ko lo chin lo de twa bi. Ti kaum ba phin au ma ma ti ba kwa. Ma do lo myaw ti da dewi ne si ni lo ya chin ma ro kwe ba bi do. Ni ja le phe ko ba. Ma kwe ba. เจ็บจริงๆเจ็บจริงกวยอ่ะตอนี่ไงเนี่ยหาสักอ่ะอ่ะไม่ใช่ซ้อมไม่ใช่เนี่ยงานเนี่ยลาพี่ตอเอมิลี่ยอมละเย็นเสร็จแล้วอีหลออเมลิงก็มาแล้วนี่ไม่ใช่ละยายายายเอ๊ะน้ามงวนน่ะไต่ตอปาดิจูมวยลาออกมามันติดอยู่ยามละยายาเฮ้ไต่ป่าเนาะหน้าดิงี้เหรอวะ ตะมี้โอ้เอ้อมอซีล่ะเออเออนี่ล่ะอ๋อโอเคตะมี้ล่ะโอเคกูดีล่ะโอ้เล่นๆนี่ว่ะงงยายไอ้สิไอ้สิดีเล่นเหมือนมาไหนอ่ะเอาซุบิ๊กเจ๊ดีเตะล่ะเออไม่มีบ่ตะมี้เฮ้มวยเหรอล่ะมวยเหรอเออไหนๆยาอะไรมวยอ๋อยาๆๆล่ะไม่ๆๆๆมวยดีแล้วมาบาเนี่ยบาบาย อภอบ่ะโอ้โหจะบ่รู้ว่าบาแน่อ้าวเอ้อโอ้สัวก็โอ้ล่ะพ่อลิอ๋อว้าวโมโมโมลิเสี่ยวร้อยแม้ถึงอ่ะอภอบ่ะอ๋อชื่อว่าชื่อเนี่ยอย่าชื่อมาชื่อมาพี่โมเดี๋ยวตรงอ่ะจีลิเนี่ยเว้ยมาอนัยอ่ะรู้สิ ดีวีเนี่ยสุบไปอ่ะอ่ะสุบไปอ่ะเอ้สุบไปสุบไปอืมนั่นๆๆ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 ๆ
अमले नमारो पली पीला देवी ले अमले मठिये मकाये चीजा मो नु नु छोटो मौनो ई हो गया नमारो ये ले दिन बवा मा पूजा दिन सिटिया औलो ครับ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 คร
ูปี้อ๋องลูกเอ้ยพ่อซัดท้าเลยสิมาซี้บ่ดิเปียนั่นลงใจเส้นเน็ตโดยีเลยล่ะฮะก้าวได้ดาเปียต้วยเลยเนาะโอ้ยกวยมาเว้ยอาจีอู้หูผมก็จะมาใส่ลูกเปียดาไปอ่ะนะมาหนีพี่พากระรู้เปียไอ้ที่เสียนี่ลิ้นเนี่ยขาใจนุ่ยเนี่ยเปียวเปียวพี่รออีจะไล่มาสิเนี่ยฮะก้าวน่ะเว้ยแกก้าวมาเลยก้าวมาเลยก้าวมาเลยนี่มาเลยบลีบลาดีวีเยพอดีอ่ะมองอีจูซาปันซาเนพอดีอ่ะเลโลเฮ้มาให้อยู่ดิอ่ะชามาชาอย่าอุดิมันโนโอเคแล้วพอมองนะพี่อ่ะโอ้ตะมี้อ่ะว่ายอดเลยแกๆๆๆมินารีตั่วป่ะครับอยู่ตั่วป่ะโอเคเนี่ยมาเมลัยไปมาเมลัยเอ้มาอุซาไปมาอุซาเดี๋ยวอยู่ติชาซัมซุงไปป่ะเนาะจั่ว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 เหรอฮะกินโอเคอ่ะเฮาอย่าตั้งหลอดิอ่ะบ่มาแทงหรอกพี่อ่ะมาดีมาแทงหรอกพี่อ่ะอ๋องาบ่ยอรู้โหมาไทโหมาไทโหมาแทงมาเพิ่นดูดีดีกว่านี่กันเว้ยนี่เป็นหลอดิจ้ะน้องมาเลยโยโยโยทำไมอะไรเราตบีตบีได้บ่ล่ะสวยสาวสวยสาวดีเลยเพดีเลยโอ้สิสาวโอลิงกดเอฟดิกดอาๆๆๆโยโยเสียเพียงๆเล็กๆอ่ะคาบุโลอ๋อแล้วก็หลุดเลยฮะแล้วก็หลุดสวยซ้อมด้วยกดเอฟเนี่ยกดอาๆๆบาลีย่อดีล่ะ
ဘိုးလိုမျိုးဆက်အာအိုးဟာပဲနာချက်ဂျူလာဘာလဲလေတာအိုးဟောကြည့်ရမှာဗောဗျာကျွန်လဲဒါကြက်လာပြီးပြောတာဩဒါဘာလဲအဲ့ဒါကြက်ပြီးတော့ပြောတာသမီးမွေးနေဝဲလေးနေဝဲလာတာဗောလာလာအေးနေနေဝဲဟိုလာလာအာမွေးရလဲစောဟေးဘာမလဲညောနောက်မှနိုင်လဲအမလီနေရဲအဘိုင်လဲကားချေကားကြီးကဘာလို့ကမာတို့ဟုတ်တာဘာလို့လဲဩဒါကြီးကငါဘာလို့တော့မာတို့ဟုတ်ပါ့မေအာကြာဒီပွဲမှာအဲနိုင်ရဲ့ယိုယိုအော်ဒီရီကိုလက်ဆွဲပြီးတော့ယိုယိုအာအဲ့ခိုင်းသိမ့်မယ်ဝင်မယ်ယိုယိုအော်ခိုင်းတာပြောတယ်ယိုယိုဟုတ်ကဲ့ဦးစကားမစားပိုနေရာလေးမှာကြွားပြီးခိုင်းလိုက်ပါဦးယိုယိုဟိုမှာထိုင်ရအောင်အော်ငါရောရုံတော့ဟိုမှာထိုင်ဘော့စကေယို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 ကတော့ပါငါတို့ကရောင်းကုန်ခေါင်းကားလိုက်တာသမီးတို့နားလေဘာဟုတ်ကဲ့ဦးပြာကျော်မယ်ဒီမှာကျော်ကျော်ဒီကောင်ညလုံးပဲကြည့်နေမှမသိဘူးကွာဟာရောနဲ့တက်ကလေးနဲ့ဆက်ဆံအဲခုချိန်မှစပြီးတော့သမီးလေးပလီပလာဒေဝီရဲ့ကျင်ရလောင်ရွေးပွဲလေးกว่าတင်ပွဲကြီးစတင်တော့မှဖြစ်ပါတယ်ခင်ဗျာဟုတ်လားမမမဟုတ်လေအမလေးဖာပြီးတော့ဖေဆာရင်ဆာလိုက်ပါတော့မဆာရင်လည်းမဆာဘူးပြောဆာမှတီးလို့ရမှာလေဟုတ်ပါတယ်ယုတ်ယုတ်ခုချိန်မှစပြီးလေးกว่าတင်ပွဲကြီးစတင်ပြီဖြစ်ပါတယ်ခင်ဗျာယုတ်ယုတ်ဘရာဗိုယုတ်ယုတ်ဘယ်လိုဖြစ်နေမိမလို့ဖြစ်နေတာတော့ဒီနီးရင်းနေခုန်နေလိုက်တပူပူနဲ့ဖြစ်နေနော်ရှင်ခုန်တော့မဟုတ်ဘူးမာညာပဲနေစားများပါလို့အိုးအားကြောင့်နီးပူပူကအောက်ကကြားတာဟုတ်ပါမလဲဟေးနီးပူစားပဲလည်းမလာသေးဘူးနော်ဟိုသူ့လိုက်နေပလင်းနဲ့နီးရဲ့ဓာတ်ပုံလေးပါလာမှာသိလားဟုတ်ပါအမရဲ့အသားမဲမဲဂင်တူတူပဲရောက်လာမလားထမ်းမေးလောင်ရှိတဲ့ဟာကြီးပဲရောက်လာမလားမတွေးရတော့ပါဘူးဘယ်လိုလဲညာမာလဲဆရကွာဆရဒီနေ့ငါညီမလင်တော့မှာကွာအာငါညီမနဲ့သူ့လင်နဲ့အာမျိုးလုံးနဲ့မှာဘာလို့မြင်နေမှမသိဘူးကွာဆရာဆရာဆရာဘာလို့မြင်နေလဲဆရာဟဲ့ပြောလို့မကောင်းဘူးကွာပြောလို့မကောင်းဘူးအာအဲ့ပြောလို့မကောင်းတာကိုပြောစမ်းပါဆရာထမ်းရဲ့အဲ့ဒီပြောလို့မကောင်းတာကိုမှကြားကျင်တဲ့ဝါသနာကျွန်တော်မှရှိတာပြောစမ်းပါဗျာမင်းရဲ့တမျိုးတမင်းစားကနေဟင်းခတ်ထည့်ပေးတာတို့ပြီးဟာညာရဝကနေအချာတာကောင်းကောင်းရောက်လာပြီကောင်းကောင်းရောက်လာပြီဆက်ပြောဆက်ပြောအဲ့ကခင်မိတာကိုပြောတာကွာငယ်ငယ်လေးကငါ့ညီမလေးကိုတေးလူလူချီလူလူနဲ့ငါ့ထဲမှာထိန်းချောင်းလာတာကွာအဲ့တော့လူများလက်ထဲထဲမှာနားရကွာနားရကွာနားရနားရနားရဆရာဘာဝမ်းလိုက်တာရှိနေဗျာအဲ့တော့လူလောကတဘာဝဗျာအရှိရလူကအနောက်မှာသွားပြီးလို့လို့တယ်အနောက်ကလူကအရှိမှာသွားပြီးလို့လို့တယ်အဲ့လိုခံချက်ညီနေတော့ကဘာကြီးကတိမ်ဆောင်မသွားဘူးလေဗျာဆက်ထမ်းညီမကိုသူများယူလို့ဆက်ထမ်းလည်းသူများညီမကိုပြန်ယူလိုက်ပေါ့ဆက်ထမ်းမနာဘူးလေဗျာမာယူတော့ဘသူညီမမှမရှိဘူးကွာဆက်ထမ်းဘာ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 
ဟာစ
ီးရရှိတယ်ကွာ။ဟိုဒီဆိုင်ကအဲ့လိုပဲတစ်ချက်ချက်ဘွေပေါက်တယ်ကွာ။ဟိုအသက်ကြီးမှရည်စားထားတဲ့အပြိုကြီးတွေလိုပဲ။ဟမ်ဆိုင်ကအဆုပ်ကများလာပြီးတော့ကြပြားဆက်နေသေးတယ်။လူငါဘယ်လိုလုပ်အောင်လောက်ကြနေပြီကွာ။ဟာယောငါတစ်ချက်စဉ်းစားမိတယ်။မင်းကိုရီးယားကကြည့်ဘူးလား။ကြည့်ဦးလေကိုရီးယားကားထဲမှာဆိုရင်မင်းသားနဲ့မင်းသမီးရဲ့အဲ့လိုတွေ့ကိုချိန်ထားကြတယ်ကွာအခုလိုပေါ့အဲ့ချိန်ထားအဲ့ချိန်မှာမင်းသားသူကားနဲ့သွားတယ်သွားရောကားနဲ့သွားတော့ဘီဖွက်နေမိတော့ကားရတားအကျက်နေတယ်ဩအကျက်တော့သူမင်းသမီးရှိသွားလို့တော်တော်လေးနောက်ကျမှသူစဉ်းစားတယ်ဘာလို့ရင်ကောင်းလဲစဉ်းစားတယ်ဟုတ်တယ်လေအဲသူဒီကားကိုထားခဲ့ပြီးပြေးသွားတာပိုးအစင်းမြင်မြဲဆိုပြီးတော့ပြေးသွားတယ်အေးမင်းလည်းပလီပလာဒေကိုရဲ့မွေးနေ့ပွဲကိုမိအောင်လို့ပြေးသွားလိုက်ကွာပြေးသွားရမယ်ဩပြေးသွားလို့ဆိုလည်းပြီးရောက်တာဒါပြီးရှားရှည်နေတယ်နောက်ကျနေပါလေပြေးတော့ကွာဟာကြပါလားအိုမင်းသိတယ်မနော်မင်းနောက်ကခွေးလိုက်နေတယ်ထင်မျိုးပြေးတော့ရအောင်ဆက်ပြီးရောက်ပါခုကျဲစားပြီးတော့လေးဘွားတင်ပွဲကြီးရှင်ပြိုင်ဖို့ကဲသမီးရဲ့တို့သားတော်ပြောက်ကြွပါခင်ဗျာတန်လုံးမျိုးမနေပါခင်ဗျာအားကောင်းမှန်းသာပါပဲ။ကျေလို့မယ်ဗျာ။ဖဲဖဲဖဲအားမရပါဘူးခင်ဗျာ။မရပါဘူး။ဒီကွာတော့မတင်နိုင်ပါဘူးခင်ဗျာ။ gain အဲ့တော့ဒုတိယရှင် gain မဲ့နောက်ပြောက်သွားပါခင်ဗျာ။哎这口里几遍来口里几遍哎呀你看看呀哎哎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 ညာကောင်းပါလေခင်ဗျာ။ဒီတော့တင်ပါတော့မယ်ခင်ဗျာ။ဒီတော့တင်ပါတော့ဆွဲပြီ။ဆွဲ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 အေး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 မရပါဘူးခင်ဗျာ။မရပါဘူးခင်ဗျာ။မရပါဘူးခင်ဗျာ။ကဲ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 ။နောက်ပြီးတော့ရှင်ကြိုင်တဲ့ပုံစံများရှိပါသေးသလား။ကြွပါခင်ဗျာ။ကြွပါ။အေးကျတော့ခလာလည်းတောက်တယ်ခင်ဗျာ။ရှင်းနိုင်ရင်အများကြီးရှိပါတယ်။အားပေးပါ၊သူ့ရောသူ့သားတွေလည်းအားပေးပါ။ဘောသူကဟိုလုံးအဲ။ဟိုးဘယ်လိုလဲ၊ဘယ်လိုလဲ။ကျေနပ်ကျေနပ်ဘယ်လိုလုပ်နေ။ဟဲ့။ဟာ။ရပါပြီခင်ဗျာ။ဟောတော့ဘာလဲ။
ကတော့ဦးကျေလင်းအောင်လို့အမလေးကောင်းနေတဲ့ပေါ်လို့နဲ့ခြေလုံးနဲ့ဘယ်အောင်ဖဲခဏလေးဘယ်လိုတူရမလဲအားပြီးဘောအားမပြေပါနဲ့တဲ့ဒီလာဒီလာဒီလာဆိုတော့လိုက်ကြည့်အောင်လို့ဟိုးဟိုးဘယ်လောက်ကောင်းဒီလောက်ကောင်းဒီလေလေလေခဏလေတော့လေးမချင်တော့ပေးလိုက်ပဲဆိုရင်ဟဲ့ညာအဖြေနဲ့အေးဟဲ့ဟဲ့ဟောပြီးပေါ်ပါလို့ညာကောင်းလိုက်ကြပါဟုတ်ကဲ့ကျွန်တော်တို့ကိုသီလာဟာကျွန်တော်တို့နောက်စလုံးပေါ်မှာပဲအိပ်ပျော်သွားရှာပါတယ်ခင်ဗျာကဲကဲကဲနောက်ဘူးဘီနောက်ဘူးဘီပါဘယ်လိုဖြစ်တာလဲဘယ်လိုလုပ်ဖြစ်ရလဲထိုက်ဒီပါထိုက်ပါဒီဒုတိယအလဲကျလာတာကကျွန်တော်တို့ဓမင်းသားလေးဖြစ်ပါတယ်ခင်ဗျာဒီကသာသာတာနဲ့အဲဟဲ့နေနေဒီအရေးကြောင့်လို့ခဏကျုံလာတယ်ကျွန်တော်မတော့ဘူးလေဟုတ်ပါတော့ခင်ဗျာသမင်းသားလေးကလုံးရမရနဲ့ဆက်တော်လေးကအဲမင်းသားအဲမင်းသားဟာလေးနေတယ်ကျွန်တော်ဒီလေးကနေပေါ်ကြီးပါဘူးကျွန်တော်တက်ကြီးတက်ကြီးနေရတယ်ပါပဲဒါပါခင်ဗျာအဲအားပေးပါအားပေးပါလာပြီခင်ဗျာလေးသီးကိုကောက်ပြီကံရပါခင်ဗျာလေးသီးကိုအော်ဒါလေးရတာအပြော့ပဲတဲ့ဒီလေးကောက်ပါလိမ့်ခင်ဗျာဇမင်းသားပါခင်ဗျာမာရာမာရာမာရာဟုတ်ပြီရတော့လေရတော့ခင်ဗျာလေးတော့တင်ပွဲကြီးပါတော့အလားအလာကောင်းတဲ့ပုံပေါ်ပါရှင်းနေပြီပါလေခင်ဗျာဟောထိတ်တော့ထိတ်တော့ပါတော့ပါတော့ဟောဟောဟောအရှင်ကတော့ပြေးလာပါခင်ဗျာဟောဒီတိကျတော့ဘယ်ရတော့မရတော့မဒီတိတားကောင်းနေပါခင်ဗျာတားကောင်းနေပါပြီတားကောင်းနေပါခင်ဗျာဟေးဟောခင်ဗျာနောက်တိုင်းတော့လေးလေးရောက်ပါပါလို့အဆွဲပြီးဆွဲတယ်ဆွဲတယ်ခင်ဗျာဆွဲပါလေခင်ဗျာဟောအဲသွားပါဗျာသွားပါဗျာလူပါမသွားတာကောင်းပါလေခင်ဗျာဟုတ်ကဲ့အခုတခါရှင်းပြန်ဖို့အတွက်ကြတာကတော့ရပ်ပါပေါင်းသွေးစောက်ပဲဖြစ်ပါလေခင်ဗျာသွေးစောက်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 哎你你把我把你家哎做你离的离我先看你把这个呀追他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 爸爸怎么样好追他吧怎么样爸爸追他加油呗加油呗哦你挂着一股你自己弄的面好了妈妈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 妈
ဲ့ပြီးထက်ပြီးတော့ပိုင်တော့ထက်ပြီးဟုတ်ဟုတ်ရထက်တယ်ရထက်တယ်ရဟုတ်ဟုတ်လိုက်နေရပါဘူးဟာကေမာတော့ခင်ဗျာလေးကွာတော့ယူကေမာတော့ခင်ဗျာအားပေးပါကေမာတော့ခင်ဗျာတွေ့တော့တွေ့တော့ဒီနေပါခင်ဗျာဒီနေပါခင်ဗျာလေးကွာတော့ယူဒီနေပါခင်ဗျာလူလူထားကြပါလေခင်ဗျာတွေ့တော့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 ဒီမှာတော့ခင်ဗျာလေးကွာတော့ယူကြည့်တော့မယ်အားလုံးမနာတော့ကြပါဗျာအဲတမီးတော်ပလိပလာဒင်းကြီးအတွက်ကျင်ရဘက်ရွေးဖို့လေးกว่าတော့တင်ခွဲပါဟောရှေ့ရပုပ်ကူများเนาะကျွန်တော်တို့လေးမတင်ပါဘူးတင်လည်းမတင်နိုင်ကြပါဘူးအခုမောင်ဆွေဆောင်းလေးကိုတင်နိုင်တယ်လေးကိုလည်းပြစ်နိုင်တယ်သို့တော်သူကပြစ်မှတ်ကူမမှန်တဲ့အတွက်ဒီပြိုင်ပွဲမှာနိုင်တယ်လို့ဆုံးဖြတ်လို့မရပါဘူးခင်ဗျာအဲ့ဒါမှလည်းဖျော်မှဖျော်မမှုမနဲ့ဟုတ်လားဟမ်ကျောင်းစီပလီပလာတွေကိုဘယ်သူနဲ့ပြေးရမှာလဲ။ပြေးရတော့လည်းထပ်ပြရမှာပေါ့ဥက္ကဋ္ဌ။မှန်တယ်။ဟင်။မှန်တယ်။ဟာမမဲဘူး။မှန်တယ်။ဟုတ်ကဲ့လေ။ဟိုကောင်ကလည်းအားလုံးကျွန်တော်ပြောတာလေးသိစေတော့နားတော်ပေးပါ။နော်။အခုရောက်လာတဲ့ရှင်မြန်သူတွေအားလုံးနဲ့ပါ။ကျွန်တော်ဆွေးဆောင်ရလွဲပြီးတော့ဘူးမှလေးဘူးမတင်နိုင်ပါဘူး။အဲ့တော့အားလုံးနဲ့ပါ။ဒဲကိုဆွဲပြီးပြစ်နေတာကျွန်တော်ဆွေးဆောင်ပါ။ကျွန်တော်ဆွေးဆောင်ပါလုံးပါ။လုံးပါ။လွဲသွားပြန်လေလေးကိုဆွဲပြီးပြစ်နေတဲ့သူကကျွန်တော်ပါပဲအဲ့တော့ပလီပလာတေဝီကိုကျွန်တော်ရတယ်အဲ့တော့ဟုတ်လားဟိုပလီပလာတေဝီကိုကျွန်တော်လည်းကိုအပ်လိုက်ပါဆွဲစောင်းမင်းရဲ့မျက်လုံးနဲ့အဲ့ပြစ်မဲ့မထီဘူးဆိုတာငါငကိုလေးရတိုက်လာပြီးတော့ကျွန်တော်မဲပြရောင်းမဲမမဲဘူးအဲ့ပြစ်မဲ့ဟုတ်ပါဘူးကျော်ကျော်ဟေးဟေးဒီကြပါတို့ရှင်းပြပါအဲ့တော့ဒီကိစ္စတော့တော်တယ်လို့တမီးလေးပလီပလာတေဝီအတွက်လေးကွာတော့တင်ခွဲစီရှင်းပါတယ်နေရာမှာစောစောတော့တင်သွားတဲ့ကျွန်တော်လူကြီးဟာဒါလေးသီးကိုလည်းမပြောင်းနိုင်ဘူးလေးကိုလည်းမတင်နိုင်ပါဘူးအဲ့တော့မဆွေဆောင်ပါလေးကိုတင်နိုင်တယ်အဲလေးကိုပြစ်နိုင်တယ်နော်သို့တော့ तू ကပြစ်မှတ်လွဲတာလွဲလို့အဲ तू အတော်ဆုံးပါပဲ Rise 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 okay တိုင်းပဲတခုရှိဒီကိစ္စတော့ပတ်သက်လို့သမီးလေးကိုမေးကြည့်ပြဆိုင်ဟာဟုတ်ကဲ့ဟုတ်ကဲ့ပြန်ဘာမေးစရာလိုလဲဥဒရရဲ့ဟုတ်ကဲ့လေကျွန်တော်နဲ့သဘောတူပြီသားနော်ပလီပလာဒေဝီကိုခရိုနီဆွေဆောင်းနဲ့လက်ထပ်လိုက်ပြီလို့ကျင်ညာလိုက်ပါတော့နော်သမီးသမီးဟိုဒီကိစ္စနဲ့ပတ်သက်လို့ဟာညဝင်ရပါဘူးနင်းလာမှာဘယ်ရမှာတူလဲဘယ်ရလဲโอ้โอ้ดิดิดิโอ้ดิดิตุกะดิโหดีวาร์เดนเวอร์จะไต่หาพอดีมาพิซซ่ายาทาดิตะมี่โหถ้าตะมี่ไปซะถูกแล้วล่ะฮะกะบ่เด้โลวาคริสเตียนกะบ่เด้เหมียเนาะวาร์เดนเวอร์พี่ซะดิด้วยเจ็บรอจินตนาเนาะโลวากะบ่เด้กะบ่အမလေးမင်းဘလို့ဖြစ်နေတာလဲဘလို့ဖြစ်နေတာလဲသူကသူဖိစားရတယ်ခါကြတော့သူကလာပြိုင်တာမင်းနဲ့မဆိုင်ဘူးခရိုနီဆောက်ဆောင်ရဲ့ဟုတ်လေဖိစားပိုင်ပြိုင်မစေပြိုင်မစေဟုတ်တယ်လားဟဲ့ဘယ်လိုလဲဘာဒီကိစ္စနဲ့ဘာလို့ဒီလိုခဏခဏဒီကိစ္စမင်းနဲ့ဘာလဲအော်မလေးရှားပြန်ရပါလားမလေးရှားပြန်ရပါလားအေးမင်းမှာဖိစားပါလာတယ်ဆိုတော့ဟာဒီဘွားတော်တေဘွဲကိုမင်းဝင်ရောက်ရှင်းပြတော့ရတယ်ကွာဟဲ့Oh!
ကျုပ်ကတောတုံးတော်ရွာပါဟိုကျုပ်ရဲ့အဖလေဂျာမနီကျွတ်ဆုပ်အမိရာဂျာပြန်မကောက်ဂျာမနီကျွတ်ဆုပ်ဟုတ်ကဲ့ဂျာပြန်မကောက်ဟုတ်တယ်အေးမင်းနဲ့ငါသမီးနဲ့လုံးဝမပေးသောက်နိုင်ဘူးဟာဘာဖြစ်လဲဦးလိုက်ဟိုကျုပ်ကဖိတ်တာရလို့လာပြန်တယ်လေပြီးတော့ရိုးသားသားနဲ့ပြန်နေလေဗျာဘာဖြစ်လို့တော့မရှိပါဘူးဘာဖြစ်ဖြစ်ကွာသဘောမတူဘူးကွာမပေးသားဘူးကွာဘာဖြစ်လဲကဲဟာဘယ
နော်ဟိုပါလားဟုတ်လားဟိုကျုပ်ကလေဟိုဒေဝီကိုတပ်ပုံလေးမြင်းမြင်းလေးရအရင်ဆွဲလန်းခဲ့ရတဲ့သူပါဗျာဟိုပြီးတော့တရားဝင်ရှင်ပိုင်းလို့လေဟိုကျုပ်ကအနိုင်ရပြီလေဟိုကျုပ်ကဒေဝီနဲ့လက်ထောက်ကိုပို့ပါဗျာဟုတ်လားနော်တို့တော့ပါဟုတ်လားတို့လည်းရပါဗျာဟဲ့မပြုတ်နိုင်ဟမ်不用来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 啊哭啊ဘာပြောလဲ ဘာကြီးဘာပြောလိုက်လဲ ဟေး မင်းမေမိကောက်ကိုမြောင်းမနိုင်ရွာကဥက္ကဋ္ဌလှုပ်စားတယ်တို့ဘုရားကြိုက်တယ်ဗျာ အေးငါညမမိကောက်ကလည်းမင်းအဖေဂျာမနီကျွတ်စုပ်ကိုကြိုက်ပြီးလိုက်ပြီးတယ်လေ အဲ့တော့ဟိုကောင်တို့ဘုရားနာကြည့်ပြီးမင်းကြံခဲ့တော့တာဘောကွာ ဩ ဒါဆိုရင်အဖေနဲ့အမေရဲ့ပြဿနာကြောင့်ဥတို့ဘုရားကျုပ်ကိုဒေဝီနဲ့သဘောမတူတာဗော ဟာသိကြတာဗော ဒီတက်ကတော့လေငါတူနဲ့သူ့သမီးဘယ်တော့မှလည်းသဘောတူမှာမဟုတ်ပေးစားမှလည်းမဟုတ်ဘူးအဲ့ဒါတော့ဟုတ်တယ်ကိုထထဆန်းနေဆိုတဲ့ကောင်ကသူ့ရဲ့ကိုအဲ့ဒီကောင်ကမရုပ်ကဘာမကြည့်ဘူးလို့ကျင်းထားတယ်လေကွာသူ့ဘာနဲ့သူ့ရဲ့ညီမောင်မင်းလည်းဘလို့သဘောတူမှာလဲဟာအဲ့လိုပါလေကျုပ်ကဒေဝီကိုစွန့်လွတ်လိုက်ရမယ်ဆိုတဲ့သဘောလားအသိကြတာပေါ့မင်းဒီမှာရာဗလာဆိုတဲ့ကောင်ကနေလိုချင်တော့ရောက်ယူတတ်တယ်ဘလို့အခက်ခဲမျိုးပဲရှိရှိကျုပ်ကတော့မရရောက်ယူမှာပဲဒါပဲဟုတ်တယ်အချစ်ဆိုတာတိုက်ပွဲပဲဒေဝီကိုတကယ်ချစ်တယ်ဆိုရင်သူ့ဘလို့အရယူရမယ်ဆိုရင်နီးလဲအောင်ရအောင်ရှာမှာပေါ့ဒါမှလည်းယောက်ျားကောင်းပြီးသားပါပေါ့ဟုတ်တယ်မလားကိုရပါလားဟာဆရာလေးလေးစားတယ်ဗျာဒီမှာလေညံရင်မီတဲ့သူဆိုလို့ဆရာလေးရဲ့ကျွန်တော်လည်းနှစ်ယောက်ပဲရှိတယ်ဟာလုံးဝလေးစားသွားပြီယူမယ်ရအောင်ဟာသွားသွားသွားဟာဒုက္ခပါဆရာလေးကခက်တော်တာပါပဲဗျာဆရာလေးကမီးလောင်ရလေးပြည့်နေပြန်ပါပြီအဆင်ဘိမ့်တက်ပေးတော့တာပါပဲခေါကောင်ရပါလားဘာတွေဆက်လာဦးမှမသိဘူးဟာချိုးလဆုံးပြီလေလူတွေမရှိရင်လူတွေကွာဒီလူကလူချင်းချင်းမတရားခုံသွေးစုံနေတဲ့လူကြီးအဲ့လိုလူမျိုးအေးယူပေးပါအဲ့ဒီဝိသမလောကသားတွေကိုကြီးကြီးရောက်ရောက်အေးယူပေးနိုင်မှာစိတ်အေးလက်အေးနဲ့နေနိုင်ပါပါဆရာဘာအပြစ်မှမရှိတဲ့ကလေးတွေသေဆုံးအောင်ကျမ်းမာရေးထိခိုက်အောင်စီးပွားရှာတဲ့အတွက်ခမည်းတော်တရားစွဲမိ။ငါနေရောက်ကြတော့နေကောင်နေလေတော့ခူးဆိုင်တင်နေ။ရှင်းရောရွှေရော့ကိုခူးဆိုင်နေတာ။လူတွေကဘာလို့သစ္စာမရှိကြ။ကျုပ်ကတော့အဲ့မကောင်းတာလုပ်တဲ့လူတွေကိုအကုန်လုံးရှင်းပြ။ငါသမီးလေးတော်လှတော်လှနဲ့ဟင်အုံးလည်းမျက်စိထွက်ဘာရောင်းမမျက်စိထွက်နေရတော့ဘာစီရဖို့အရေးကြီးတာပဲကွာဟေးဒီကိစ္စနဲ့ပတ်သက်လို့ယာဗလာဆိုတဲ့ကောင်ကိုလုံးဝမစိမ်းသားနဲ့
ီကောင်ကငါရန်သူတော်ရဲ့သားဖဲနီးနမနေတဲ့ဘောမတူဘူးဒီကောင်လေးငါလေးအပေါက်လက်မင်းမျိုးပစ်ချင်ဘယ်ကောင်အရှေလက်လက်လို့ဆိုမှာဟာဘာသိမှမလို့လေအေးဟိုသားမနှုတ်လို့ဖဲတယ်နေဦးမယ်နော်ဟေးဒီကိစ္စနဲ့ပတ်သက်လို့ငါရဲ့သဘောထားတော့လေနင့်ကိုအဲ့ရာမလားဆိုတဲ့ကောင်နဲ့သဘောမတူနင့်ရဲ့ဖူးစာရှင်ကစွေဆောင်ဒီကိစ္စနဲ့ပတ်သက်ပြီးတော့တမီးကလည်းတမီးရဲ့သဘောထားအပေါက်ရှင်းရှင်းလင်းလင်းပြောပြမယ်တမီးမချစ်တဲ့လူနဲ့တမီးလက်မထက်နိုင်ဘူးကိုချစ်တဲ့လူနဲ့ပဲကိုလက်ထက်မယ်မိရပါလားချစ်တဲ့အမေအမလေးဗျာအမလေးကြည်တာအဖအတော်ခံပြောနေတယ်ဟာလားငါ့ကိုခံပြောနေခွေတမီအဖဟေးအဲ့လေငါတော့ခွေမဟုတ်ဘူးလေကွာငါခွေမဟုတ်ဘူးအောင်မာရာရာစားတာငါ့ကိုခံပြောနေဟာလားငါပြောစကားနားမထောင်တော့လေနေ့ကိုနွားရိုက်တဲ့ကျင်းလုံးနဲ့နွားရိုက်တလို့ရိုက်တတ်ပြင်မနားလေလားငါနေ့ကိုမောင်းနေကိုလေမောင်းနေကိုလေထက်ထောင်းပါနော်ကျက်ကျက်ကလေးကပြောနေတော့ပါလားမနေတဲ့တတတမမမဩနေပါကွာမေဟဲ့ကောwe ka min nai ma ba ba u yi ku le la tu yi a the ha kwe e le m le de de ka ta ba wa wa chu le ko yo ne chu be ba a yu be da nga di ba chi kwe ne lo la ma naw ne lo nga lou ma lo me a lo me chi ti pyu cho na ye wan lan pe ba yo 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 chi kwe ni ba su ma yu mya ni la ma ti uအမအိုမဆီမရှိလို့သွားလိုက်ဦးမယ်။မင်းညီမလေးကိုပြန်ကြည့်တော့စိတ်ချပါစိတ်ချပါ။တက်တက်လို့ပြော就這樣了咧。我們的歐瓦沒比。歐瓦沒到咧。狗狗不然啊不然那麼撇到。打卡的漏的那邊掉來到咧。我的。看那了吧。把的。哦啊丟了冒骨。啊說把的。我的米呢咧呀不啦該殺我沒的啊。哦沒對吧歐爺。哦狗狗不然歐瓦清拿咧。
ี่รอชิ้นเนี่ยเนี่ยตองอยู่บุบีเลยสรอกโหดิหวามมันกูบ่ได้สภาก้าวไปว่าสุมาเด้มะเลยอ๋องก็เลยใส่สุดละอีเหมแกอะแล้วสู้ยินกูกูบ่ได้อ๋องสภาก้าวไม่เปล่าแกอ๋องตะดิทุกข์ไปมั้ยบ่ได้อ๋องเนี่ยกูเนี่ยกูตะคาชิ้นดีเลยมาเลยลูเรมิบ่ลูถั่วปีล่ะอ๋องเนี่ยทําไมเนี่ยกูกูบ่ได้บ่สู้หมาตัวเลยลิไอ้เหรอดีตะคาดูมิลูเปลี่ยนมาม้าเนี่ยเนาะชิ้นเสียอีไอ้หมอปีซ่าเลยไอ้แซงชีโกก้าวดาเว้ยเนาะลูกแซงมาเนี่ยปีวาลงมาเลยปิ้วนี่จ้ะสิล่ะบ่าดิกูกูบ่ได้อ๋องเลยทําไมบ่ได้ทําไมบ่ได้สู้เช็ดล้นลงเต็มเนาะเช็ดล้นลงเต็มเนาะโอ้แกกูกูบ่ได้กูสกาอกองเปียวเมกูกูบ่ได้เนาะดิกูกูบ่ได้เนี่ยตูยาบละเนี่ยอ๋องเนี่ยตะมีลีกูปี้ซ่าโบส่งแฟลไลบีเอ๊ะตะเก้ตะเก้บ่วนน่ะไล่ดาจังเลยกูยาบละตะมีเนี่ยอยู่บ่มล่ะกูว่าเลยโกกอมปลีบลาดีนี่แจ่เนี่ยซูอ๋ออู๋ดาบ้าปูเสียลูกเลยกว่าอย่าบลากดตูตู้โหเวแจ่อ่ะแม้ตู้โหเวอยู่อ่ะแม้ดิกอบ้ามาทุ่นเนี่ยไม่รู้ดิโอเคเนาะดาบ้าโอเคโอเคโหตะมีเลียก็เลยเปียวเลยว้าอย่าบลาเนี่ยตู้เนี่ยโหเวไปซ่าแม้ဆိုလို့ရှင်เนี่ยมิมิเนี่ยอีโหบ้านโหเลยเนี่ยตะโบตู่เลยเนี่ยเฮ้ยจูเนียร์หลูเปียวเนี่ยဟုတ်တယ်โอ้คนนี้ลิฟอลิกตะมีฮะจีซันဘာကြီးကတော့ရွှေအောင်လို့ခြင်းတာနဲ့ငါ့ကိုဂျူနီယာရွှေအောင်နဲ့ပေးစားဖို့ကြံနေတာကိုတွေ့ကြပြီတော့ဘာကြီးအလူလိုက်တည်တဲ့တမီးလေးနဲ့အမလေးအမလေးအဲ့တမီးလေးကိုကျေးဇူးတင်လိုက်တာကဲကောသူရှင်းတယ်ညမလို့အခုရင်းရရတော့မှာအဲ့ဒီပစ္စကားကြီးပြောစရာရှိဟုတ်တခါလုံမိသွားတယ်လေအခုလည်းမှချိန်ရည်ပြောစရာရှိတယ်โอ้โหอ๋องอ่ะเลยกอกยูบกวินนี่นะกอกยูจ่าละซ่านะล่ะลุลุนี่ลุกูมาเนี่ยเนี่ยเราทูซ่าเนี่ยเนาะโหลีแล้วไม่ไต่กูดิเอ๊ะล่ะพี่ล่ะลีไม่ไต่เนี่ยลีลีไม่ไต่เนี่ยจ่าละเนี่ยปุ๊บลีโอ้แมวนี่เป็นบ้ามันหลุเลยเอ๊ะออฟเซ็ตอ้าวไปเจ้ายอมบอกเปียวไปแล้วมันโอเคเนี่ยโอ้ตั้งมาตั้งมาโอเคเฮ้ยเอามาเลยพี่ได้ดามาตั้งเนี่ยไปจริงอ่ะนี่ก็แล้วดิทําไมบรันด์บวยนี่ไม่เข้ากอกยูบรันด์บวยมาไปอ่ะมาหมดเวลาก็รอล่ะนี่ดีกว่าเฮ้ยเฮ้ยงงๆไม่เสร็จอ๋อตังเงินเนี่ยเลยสึกจะซะมากว่างาเปล่าไปมาบ่เมียอ่ะนักกว่าเถอะจูดาจูแม่เลียท้องเนี่ยบ่งลิมาโอ้พูดดอกพูดดอกอ๋อได้บ่งลิพูดดอกโอ้มักกว่าเถอะเลยสกาเนเนี่ยเปล่าเสียหาชื่อเลยว่ะเปล่าบ่ายาบ่าเด้มักกว่าเถอะล่ะมานะไม่จี้ตับบ่าวติเลยจนเปล่าเองอะมาลักขันเลยตัวจนจูตีนี่เลยว่ะโอเคกูหยัวเรมาเลยเปล่าหลุยอ่ะอะหมายเว้ยอ่ะไม่ได้ไอ้หลุยอารมณ์มักกว่าเถอะหลุยเตี้ยกูมาใส่ม่วนซะอ๋อฮอริยะมังลีก็တော့อะทูอะขึ้นเยจนฉิเสร็จจองเปล่ามาจูตีนี่เนาะอาจารย์นี่เนี่ยยานี่ล่ะมันมักกว่าเถอะโหดาล้วยนี่ดิโหลเว้ยเนาะมาจองเปล่ามาจองเปล่าเอ๊ะบ่าวเอ๊ะบ่าโอ้มักกว่าเถอะเกเฉิดตุ๋ยป้องเสร็จมามิงลาရှိတာမလားဟုတ်ရပြီလွဲနေတယ်ငါအเจ้าကိုပြောလုံးလေအမေဒါဒီတိုင်းပဲရှိသေးတယ်လေမင်းနေတိုင်းရှင်းနေဖြင်းနေအဲ့မရှိတော့ဘူးအော်အော်မကွက်တော့ဟိုသူ့ကိုမှတ်မိတယ်ဟဲ့တိတာပေါ့သူကလေပလီပလာဒေဝီရဲ့ဂျင်ဟာရွေးဝဲမှာအနိုင်ရပြီမဲ့ဥတုံပေါ်ကြီးကသဘောမတူလို့ဝိုင်းရိုက်ခံရတဲ့ယာဝနာဟုတ်တယ်မလားယာဝနာပါဟဲ့ဟင်ယာဝနာအော်မာလို့ယာပလာယာပလာအဲ့အဲ့ဒါလေးဘောက်ကတော့ရေ तू ကလေဟိုဒီဝီလေးကိုတကယ်ချစ်နေတာဗျာဟိုဘသူခွက်ခွက်တို့မကွဲအမြဲစီးလုံးမီဆိုတဲ့အတိုင်းပေါ့ဗျာဟုတ်တော့မင်းပေးတဲ့ဥမှာတလို့အပြင်းနေရွှဲနေတယ်ဟုတ်အေးပါကွာဟိုအော်ဒီလိုဟိုဒီဝီလေးနဲ့ तू နဲ့လေစုံသီးခွင့်ရအောင်လို့ဘောက်ကတော့ပုံကြည့်ပေးလိုက်ပါဗျာနော်ဟုတ်ပါတယ်ဘောက်ကတော့ရေဟိုကျုပ်ကလေဒီဝီရဲ့ဓာတ်ပုံကိုတွေ့ပြီတဲ့ရှင်နေမှာဗျာတကားမှမချစ်ဘူးတဲ့အချစ်တည်းကျုပ်ကစောစောတည်းတောင်ချစ်မိတာကျုပ်ကတော့လေ
ဦးတုတ်ပေါ်ပြီးပဲတတာသူ့ရဲ့သားထန်းတန်းစမ်းနိုင်မတတာသူကတော့ဒေဝီကိုမရရအောင်ယူမှာပဲဒါပဲကောင်းတယ်ကွတ်တော်ရဲ့ဒီမာလီရလေးလေသူချစ်တာပဲယူမယ်တဲ့ဟုတ်လားဟိုအဲ့ရလေဒီမှာကတော့ဟိုတုတ်ကလေးကိုဒီနေ့ပို့ဟိုချစ်ချင်းပြီးပါလားတဲ့ဟုတ်ဟုတ်အေးပြောလို့လိုက်ငါကြာရင်ချက်လားဟုတ်လားကဲလားတိလားကွတ်တော်လေးဒေဝီလေးအောက်ဆင်းတွေ့အောင်စီစဉ်ပေးမယ်တိလားတကယ်ပြောရအောင်ဟုတ်တကယ်ပြောတာပေါ့ဝမ်းသာရတာဗျာမကွတ်တော်ရဲ့ကျွန်တော်ကတော့လေမကွတ်တော်ရဲ့စိတ်လေးကိုချစ်သွားပြီဗျာစိတ်ကလေးကိုပဲနားလို့အများကျိုးဆောင်ရီကိုကြောက်နေမလားဘယ်လောက်တော့ပြာခင်းနေဆိုတာလည်းရှိတာပဲလေဘယ်လိုလဲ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 တိုက်တာလုံးတော့တိုက်သွားတယ်ကွာဟဲ့ညာကြာလိုက်ပါမယ်ကွာတော့တော့တော့မကွယ်အဝိတိမရှော်နဲ့ဘာတွေတွေးနေလဲ။အေးရပလာကြောင်တွေးနေမှလား။မကွယ်ဘူး။ဘယ်ပြီးပါတော့မကွယ်ကဆရာမကြီး။ဆင်းရပါမကွယ်။အဖမ်းနဲ့အကိုနဲ့ကဒီဦးကိုဆွေဆောင်နဲ့ပဲပေးစားခဲ့တယ်။ဘာမှစိတ်မနေ။ဒီဦးလေးကရပလာကိုချစ်တယ်မလား။သူနဲ့ပဲလက်ထက်ချင်တယ်မလား။အဲဆိုဒီညလိုက်သွားလိုက်တော့ဘလူးတက်သွားမယ်လေ။တက်တယ်။မကွယ်မနဲ့တော့ဖုံးချောင်းသွားတော့ရပလာနဲ့တွေ့ရတယ်လား။ตัวก็เลยดูแม้ตุ้ยจินโลเลยอกุญีตาอ่ะแม่กวยอ่ะดีนะฉิ้งไล่ได้ดิล่ะตัวอ่ะตะเกยเว้ยอู้ပြောอ่ะตอตะเกยပြောอ่ะบ่แม่กวยอ่ะญาบ่มะล่ะกูตุ้ยจิอ่ะล่ะเลยดูพี่โลเว้ยคันซ้าเนี่ยแหละกูอ่ะจังเลยแม่กวยก็ฉิ้งไล่ตาอืมดีนะตูลาเลยไลน์เดวีเนี่ยตูเนี่ยซุยนี่ล่ะอศีพี่ตะคาได้ล่ะไล่ตัวดิล่ะดามาเลยไม่ฉิมะนิดแต่ตูเนี่ยป้องอ่ะได้ทุกข์เลยเว้ยกูฉิแต่ตูเนี่ยไม่ป้องอ่ะได้ทุกข์เลยอีมาเดวีเนี่ยရပါတော့လာချင်ဟာလဲမယ်လဲမယ်ဒီနေ့ရပါတော့လာချင်ဟာလဲမယ်ชิบวยนะชาบะนะก็ขายได้ป่ะตัวนี้มันก็ใช้ได้โอเคเอ๊ะเนี่ยเป็นธุรกิจอ่ะมาโนยาโนวิจุฑาฮะๆอบาโรตัดมานี่มาเลยป่ะครับအော်ကုဒလောဟန်မေခါသားနေရာဒီကြည့်ပါလေ။အခုရလည်းဖားကြောက်နေပါလား။ဒီကြောင်စင်ပြေလာမှာ။ဒါတော့အတိတ်။အာကြပါလေကွာဟိုကွတ်တော်ပြောစကားအရာဆိုရင်ဒီဦးကလည်းမြို့ချစ်နေတာပဲဥစားမမလည်းကွာဟိုဂျူနီယာရှူကငါ့ကိုအမြဲတမ်းစောင့်ကြည့်နေတာအေးဒီဦးကိုလည်းလေဟိုကခရိုနီ6ဆောင်အဲအဲ့ကောင်အမြဲတမ်းစောင့်ကြည့်နေတာအေးဒီဦးကတော့တွေ့လို့ကတော့အခါတည်းခိုးပြီးမယ်ကွာလှုပ်လိုက်တော့လှုပ်လိုက်တော့မမလေးကိုခိုးဖို့အတွက်လူစိုးတွေတိုင်ပင်စရာမလိုတော့ဘူးဟိုးတော့တယောက်လုံးရှိတယ်ဟိုးတော့ဟေး
မင်းပကကစိတ်ချရဲ့။အော်စိတ်ချပါလေကွာ။ဟိုဒေဝီတွေမို့သူ့ဖေကြီးကတင်လို့ရတယ်။ဟာ။ညာ။ဟာ။ဒီကူပါ။လာလေ။စင်ဝယ်ရဲ ແລະມີມືນາແລ້ວກວ່າລົກດີຈາຊີຖ້າຍຕານະວ່າບໍ່ລົກປີ້ລົກແມ່ລ້ວຊະແລ້ວບໍ່ດີບໍ່ເຫຍຈີ້ຫັ້ນລະໂຫເລນາຢູ່ກວດໍມາຄັນໄນຊັ້ນໄນແມ່ຕົ້ວປ່ຽວລະບໍ່ດີບໍ່ຍາອ້າຍອັນນັ້ນບໍ່ຜິດໄນອັນນີ້ແມ່ມາຍີ້ດີວີ້ຍາລູວ່າກວ່າອັນນີ້ແມ່ມາຍີ້ຫັ້ນລະດີວີ້ຕິຈາປ່ຽວຢູ່ໄຊມາແມ່ກວ່າອືသေးရတာတော့လေတခုခုလွဲမှားပြီးတော့သူ့ဘုထက်နဲ့ဆန်းနဲ့တိသွားတာဖြစ်မှာ။ဟေးငါတို့ဘက်ကဒီလိုလှုပ်ရှားနေတယ်ဆိုတော့တိလို့တော့ဒေဝီဘက်ကနေကြက်သွားမှသေးကြတယ်ကွာ။ပြီးတော့ကွာဟိုကခရိုနီ6ဆောင်းနဲ့များပေးသလိုက်တော့ငါအသေးတော့ကွဲပါမယ်။ဟေးဆွေဆောင်းဆွေဆောင်းဟေးဆွေဆောင်းနဲ့6ဆောင်းနဲ့အတူတူပဲနော်။လောကမှာကြောက်စရာအကောင်းဆုံးကအဲ့လိုစောင်းနေတဲ့ကောင်နေ။အေးမင်းပါကြီးရတယ်လေ။ဂျူနီယာရွှေုံနဲ့မင်းနဲ့ပေးသလိုက်ကိစ္စကိုစီနီယာရွှေုံလေးနဲ့အမြဲကောင်းကြီးရိုက်နေတာ။เออโจขะเบว่าง่ายถั่วปอกเนี่ยก็เป่งนี่บาบิโลลุ้มมันโอ้ไม่ติดหรอกกูอยากล่ะอ๋อโอ้เสียดิโอ้ดิทันนี่เสียดิเสียดิตอกบ่าวจนมาตอกดอกบ่าวครับกูอยากล่ะล่ะชาล่ะโอ้โอ้กิเสียชื่อล่ะเสียดิเจ้าอ่ะคลีเนี่ยตรุเสียเอาไม่ตื่อตะเมยแล้วเมยปูษาณีจ้ะลูกคลีเนี่ยกูอยากล่ะก็ฉิจะบาดิอือจุ๊ดติบาดิเสียดิเยโหดังแม้โหจุ๊ดมาจนตะโบบ่าวบาดิครับเดวิมีบ้าတွေอ่ะသူတို့အကြောင်းပြချက်နဲ့သူတို့သဘောမတူဘူးဆိုပေမဲ့
ဒေဝီကတော့ကိုရပလာမှာရှိပါတယ်ကိုရပလာကလူနဲ့ပတ်ဝန်းကျင်မှာတန်ဖိုးရှိတဲ့လူတယောက်ဖြစ်ရှိနေမယ်ဆိုရင်သူတို့ဘက်ကဘာညှင်းနိုင်အောင်ပါလဲဗျာဟုတ်တယ်မလားအဲ့ဒါတော့ဟုတ်ကဲ့ဗျာဆရာလေးပြောတိတ်မှန်တာပဲကျုပ်ကိုဘောပါပါဆရာလေးကျုပ်ကိုတရားနည်းရတော့ခွင့်ပေးပါဦးရပါတယ်ဗျာကလေးတွေကကိုရမလားကိုစောင့်နေလို့ကြာမှာကျွန်တော်ခွင့်ပေးပါဦးဟုတ်ပါပြီဆရာလေးဟုတ်ပါပြီဆရာလေးဟုတ်ပါပြီဆရာလေးပြောတာမှန်တယ်ဟောကိုကျုပ်ကသူတို့အထင်ကြီးရတော့လူတယောက်ဆိုရင်ကျန်တာတွေအကုန်လုံးအမေ့မေ့ပါဟာအကျန်ရယူရမင်းတက်တရားမင်းကိုငါမေ့နေတာကွာဟမ်ဘယ်တရားမင်းကိုပြောနေရဩနောက်တာပါကွာဟိုနက်ကတော်မိုင်းကျန်းကိုပြောတာကွာဟိုဘာပဲလို့လို့မိုင်းကျန်းရှိတယ်လို့မင်းမဲပြောတာလေအေးဒေဝိအဖေဥက္ကဋ္ဌကြီးကလည်းအဲ့နက်ကတော်မိုင်းကျန်းလှုပ်ပြီးအထင်ကြီးနေတာကွာဟဲ့ဟင်မိုင်းကျန်းအပွင့်မိုင်းယူနော်ဟိုတော်ကြာဟိုအကက်မတော်တလန်းဆိုတော့လည်းရှိသေးတယ်ငါဆွဲစားဝိုင်းငါပေါ်လေတုံးသွားပါဦးမင်းကွာမြန်ညီမရပါလားမိုင်းကျန်လေမင်းတို့တခုတီးတော့ထွက်ပေါက်ပဲကွာနော်အေး तू ကအပွင့်ရင်းတီးညဏ်ညဏ်နဲ့အတော်ထွက်တာကွာနော်ဟလာ तू တစ်ချက်ကန်လိုက်တာလေမင်းတခါတည်းတွင်းဝင်ဖြောက်သွားလိမ့်မယ်ရှင်တွင်းနေဘူးလုံးလို့တန်းနေပြီစကားကိုဘယ်လိုလဲပြောနေတာလေဘယ်လိုလဲအော်တခါတည်းအစင်ပြေသွားလိမ့်မယ်လို့ပြောတာပါကွာမင်းကလေခြားခြားခြแกชวนมินาลีပြောပါအောင်ဘာလုပ်ပေးရမလဲလာအိမ်မို့သွားစုလာအင်းမမမသွားတော့ဘူးလေဒီမှာပဲစကားပြောမယ်လေชวนมินาลีอ่ะလေမိကြာကိုက်စားมาဆိုလို့လာကိုက်စားมาတော့กูจောက်တာဟင်အိုးမဟုတ်ဘူးအပေါ်ကနည်းနည်းမောင်းလို့လေအားကြောင့်ပြောပြောမယ်လေဟုတ်ပါတယ်ကျွန်တော်တငယ်ချင်းมาလေအကူเสียဆိုလို့မိုင်းချမ်းမရှိတာမဟုတ်လားအော်အေးဟုတ်ပါပြီကပြောပါဦးဘာလုပ်ပေးရမလို့ဟင်ဒီလိုမိုင်းချမ်းဟိုဥတုပ်ပေါ်ရဲ့သမီးလေးပလီပလာတေဝီရဲ့ဟိုမွေးနေ့ပွဲနဲ့ကျင်ရတော့ယူပွဲကြောင်းအဲ့ဒါမိုင်းချမ်းကြားပြီးပြီလားအမလေးဝက်ဝက်ကွဲကြားပြီးပါအဲ့ဒီကိစ္စကိုလေမိုင်းချမ်းကပဲစီစဉ်ပွဲလိုက်တော့ဟောပြီးတော့ဒေဝီကိုလေယောက်ျားအကြီးကြီးရမယ်လို့မိုင်းချမ်းပဲဟောချက်ချခဲ့တာအဲ့ဒီပွဲမှာရွှေမင်းသားလေးအောင်ပွဲမခံခဲ့ရဘူးမလားဟမ်ဟုတ်တယ်မိုင်းချမ်းမပူပါနဲ့ဒေဝီကိုမရပါနဲ့မိုင်းချမ်းရှိပါသေးတယ်။ဟာ?အာမဟုတ်ဘူးလေ။ဟိုမိုင်းချမ်းကုညီပေးမယ်လို့ပြောတာ။ကုညီလိုက်ပါမိုင်းချမ်းရဲ့။ဟိုမိုင်းချမ်းရဲ့အစီအမံတွေနဲ့ကုညီလိုက်မယ်ဆိုရင်ကျွန်တော်တငယ်ချင်းနဲ့ဒေဝီနဲ့အဆင်ပြေသွားမှာတေးကြတယ်ဗျ။ဟုတ်ပါတယ်။ဟိုအဲ့လိုအဆင်ပြေသွားလို့ရတော့လေ။ဟိုမိုင်းချမ်းတို့ဘာပဲလို့လို့ခုတော့ရှိပါတယ်ဗျ။တက္ကမဖြစ်စီရ။မောင်ဖို့တောင်ဆိုတာလေဟိုဟိုတခြားလူမှမဟုတ်တာဒဇိန်းနေပဲဟာဒဇိန်းနေမဟုတ်ဘူးပြောရမှာလေဟိုခရောင်ကရန်နဲ့ဘာကြီးဖြစ်တာလဲမိုင်းကျန်ဟုတ်ပါရဲ့မိုင်းကျန်လည်းစိတ်တရားဘယ်ရောက်သွားမှန်းကိုမသိဘူးဟိုတူကစေတနာတူကမေတ္တာဆိုသလိုပေါ့ကွယ်ဒါပေါ့နော်ဟရိယအရိယရွှေမင်းသားလေးအတွေ့ပြီးတော့ထောင်ထောင်အတွေ့မိုင်းကျန်လေမီးကျန်တော်နေပြောတာငါဘာမှနားမလဲဘူးဟာ။ဩပက္ခဏာကြီးရလေလီတော်တော်ဒုံးဝေးတာပဲတကယ်ပါမမေကျွန်တော်ဘာဥက္ခရာလို့ခေါ်သားမှာ။အေးဟုတ်ပါပြီမားသွားလို့ပါကွယ်။ဟိုဟိုဟိုမီးကျန်မေးတာရှင်းရှင်းလေဥက္ခရာကြီးရဲ့။နောက်လာမဲ့တက်တန်းမှာဥက္ခရာဆက်လုံးမလားအပြုတ်ခံမလားလို့။ဟာအပြုတ်ခံလို့ဘယ်ဖြစ်မလဲဟာ။ဒီလောက်ကောင်းတဲ့နေရာကိုဆက်လုပ်ချင်တာပေါ့အဲ့ဒါပေါ့မိချမ်းပြောတာအဲ့ဒါကိုပြောနေတာဥက္ကဋ္ဌရဲ့ဒီမှာမိချမ်းရဲ့နတ်တရားလေအတိတ်တွေနမိတ်တွေနဲ့မိချမ်းကိုအိမ်မက်ပေးတာ၃ချိန်၃ခါရှိသွားပြီဟမ်ဘာအတိတ်ပဲလဲလို့မေးတော့လေရရင်ရမရရင်ခြားတယ်ဒါပဲသာခြားတယ်ဘာမှမဟုတ်ဘူးလေဘာကြားမှာလို့ဟိုမိချမ်းစကားပြောတာလောသွားလို့ပါအမလေးမိချမ်းရဲ့နေစကားကြားတာငါရင်ထိတ်လိုက်တာဟဲ့အမလေးမထိတ်ပါနဲ့ဥက္ကဋ္ဌကြီးရဲ့အိမ်မက်ထဲမှာလေဥက္ကဋ္ဌကြီးရဲ့ခြံဝိုင်းထဲမှာစင်ပြူတော်တကောင်တညတာခူနာသွားတယ်တဲ့အတိတ်ပဲကိုမေးကြည့်လိုက်တော့လေဥက္ကဋ္ဌနမိတ်တဲ့တော်ဟာစင်ပြူတော်ဒါဆိုအင်ရှိကိုစင်ပြီးတော့ရောက်လာတဲ့သဘောလားဟာဆင်ရတော့ဘယ်လိုရောက်မလဲငါသားရဲ့မင်းကလည်းဟုတ်ပ
ป่างั้นหมองเอ้โหซินอเสจี้ก็เบยยောက်ป่ะมะเลอตุลุยามาเอ้ดิโลว่าเวโหคิเสเสก็อุ้ชุลาได้บะยินนี่แหละขับพ้อพ้อนี่เกจ๋าราซินอเมริกูท้องบิวฤตุ๊กโหใต้มะเม้ได้ซินจ๋าร่อซินบิวรอโหลจินญาญาซะอั่วยะระยะลุ๊กตาเด้โอ้เลด้าเรมัมมี่มัมมี่อั่วยขอบูตุฎะอะยังก๊อกเน ဒါဆိုရင်တစ်တော့ဆင်တကောင်ငါပြီးတော့ထုံးထုတ်လိုက်မှာသဘောလားအိုးအဲ့လောက်လေဒုက္ခခံစရာမလိုပါဘူးငါမောင်ရေဟိုဘက်တောတုံးအောင်ရွာမှာဟိုမြတ်စွာဘုရားဆွဲတော်လှဲ့တော့ငါလှုပ်ထားတဲ့ဆင်အတုကြီးရှိတယ်လေအဲ့ဒါဆရာတော်ကိုလျှောက်အဲ့ဆင်အတုဒီကိုလျှောက်အောင်ဒါယူလာခဲ့ကြံတဲ့အစီအမံတွေကမကြီးချမ်းလှုပ်ပေးမှာဟာမိချမ်းရေနေ့တော့ငါတအားလေးစားသွားပြီနော် ဘယ်တော့မှကျေးဇူးမမေ့ပါဘူးဗျာနင့်အစီမံတိုက်လုပ်မယ်ကဲဘယ်နေ့ဆင်ရုပ်ယူရမလဲဘယ်နေ့ငါအိမ်ရှိမှာတိတ်ရမလဲအဲ့ဒါဒါပြောအဲ့ဒါဥက္ကဋ္ဌရယ်လာပြင်းနေအကောင်းဆုံးပေါ့တော့မိုင်းချန်ဘာရလို့လဲတလုံးလားတလုံးလား ဟုတ်ဆုံးတယ်တလုံးမပေးနဲ့နှလုံးပဲနှလုံးဟုတ်ပါကောင်းပါရဲ့နင့်ပေးဖို့နေတာငါတော့မရလို့ကွမ်းနေတာအားဆိုပါဦးသူများခွာတာလေလို့ဟွန်းငါပြောချင်တာကလေဟိုနှလုံးတော့နှလုံးပဲတလားဒါပေမဲ့ကနန်းနှလုံးမဟုတ်ဘူးအားဆိုပါလေအေးကွတော့ရှမ်းနင်လင်းမလို့ခြင်းဘူးလားမိုင်းချန်လေမယူဘူးပေါ့လို့ချင်တာပေါ့လို့အေးငါလည်းလို့ချင်တယ်အော်ပါများလဲလို့မိုင်းချန်လေမဟုတ်ဘူးလေ ဟိုမိုင်းချန်ပြောချင်တာကနင်းလေးယောက်ျားလူချင်းနဲ့ငါလည်းတငယ်ထောင်ညင်နေတိလားအဲ့ဒါနင့်တူမှဒေဝီလေးလင်းလို့ချင်မှာပေါ့ဟေးဟုတ်တယ်ဟုတ်တယ်နော်အဲ့တော့ကိုချင်းစားတဲ့အနေနဲ့တို့နှစ်ယောက်ပေါင်းပြီးတော့ဒေဝီလေးကိုကိုညီရရင်မကောင်းဘူးလားလို့အေးဟုတ်တယ်နော်ဟိုကွက်တော်လဲလေဒေဝီလေးကိုကြည့်ပါအရန်ကိုတနာနေတာအေးလေတခုတော့ရှိတယ်ဟုတ်နင်းလုံရဲ့လား ဘာမြင်လိုက်လို့လဲမိုင်းကြလုံနေအသိကြီးထုတ်ဝင်လာတာပုတ်ခိုက်သွားလို့အမမလည်းနင့်ထမင်းကိုပို့တာမဟုတ်ပါဘူးအေးနင်နှုတ်လုံရင်လားလို့ပြောတာအော်ဒေဝီတက်ဆိုရင်လေဒီလားကွက်တော်လေးအကုန်လုံးအပေါက်တွေပိတ်လိုက်မယ်ဟဲ့နားချက်လိုက်တာဘာလို့ရှုပ်ပြောနေတာရောမင်းလေးမိုင်းကြနှုတ်လုံလာဆိုလေဟိုကွက်တော်မှာရှိတဲ့နှကောင်းပေါင်းမျက်လုံးပေါင်းပါးစပ်ပေါင်းအကုန်ပိတ်လိုက်မယ်လို့အဲ့ဒါပြ
ไม่ใช่ฉอกดีล่ะน่ะพระชุ่มดีล่ะผมไม่รู้จะเปลี่ยวนี่หรอกกูไปดิเปาะวงจีนกูจี้พี่รอดูรูปเปลี่ยวมั้ยรูปเปลี่ยวล่ะอ๋อเยอะอ่ะเดี๋ยวๆๆอ่ะ 2336 ปีจีกองๆเนี่ยจี้มณีจ้ะบะเนมาซาติเนี่ยเฉยมามาซาเปิ่ดหมูจ้ะบะมะจาเพียงเฉยมาหรี่กะอู้ตุ๊ปอจี้โกยอกขะมาอะเพ็ดอ๋อซ่องช่อเปิ่ดหมูไล่บะแค่มีจังเอ๊ะเนี่ยบาสู่ต้องเนี่ยแหละบายอกขะมาเลยนะพาจี้ดิเป่งเลยมีกอถုတ်ไล่อ๋อแค่เนี่ยสักจาเซ็นจูรอยอู้กะถายีโหดีเดป้ออ๋อซ่องช่อเปิ่ดหมูบะ ဟဲ့မိကျန်ငါဘာပေါ်မှာဘလို့ဩဥက္ကဋ္ဌကြီးကလည်းစီးပွားလတ်လာဘကသနာတွေတိတဲ့ပေါ်အောင်ဆောက်ရှောက်ပေးပါလို့ဆုတောင်းခိုင်းနေတော့လေဥက္ကဋ္ဌပြည့်ုံနဲ့ပြီးမလားစားကွင်လေးပါလေရှိရမှာပေါ့ဥက္ကဋ္ဌကြီးကဂွင်ဝင်းကြိုက်တာဟင်းကြိုက်ပါဦးဗဆက်ပိတ်ပြီးငိမ့်ငိမ့်နေဟောဒီစင်ပြူတော်ကြီးကဒီညတကိုးပြလိမ့်မယ် ดีญาเฮ้ดีญาอแท้ก็หาได้จ้าเยล่ะดิเลสัจจะสัจธรรมเนาะมูยัวดงเยคันละตาดงใบเงินอเฉิงชิไก่ลงละไสจ้าเฮ้ไม่บ่มีเปียจอมมาไม่ใช่อ๋อมามีอ่ะสกบงเล้ดิยุบปะนี่ดาวอ๋อหุบเด้ตาเยมีญาก็เลยสู่ต้องเลยล่ะอึดเอี๊ยไป กูไม่เวออ๋องโนตัวสู่ต้องเลยอ่ะโอเคโอเคอุกราอีดีญาซ้อๆเอี้ยมาเนาะเฮ้ยบ่รู้ฮ
ဟရီစင်ပြူတော်ကြီးကအိမ်မက်ကောင်းကောင်းပေးလိမ့်မယ်။ဟာဒါဆိုအိမ်မက်အိမ်မက်ပြီးတော့ဒီစင်ပြူတော်ကြီးစီကဘာသံကြားကြားခမကြည့်အောင်နော်အစီမံနေပြတ်သွားလိမ့်မယ်။အစီမံပြတ်တော့ဘယ်ဖြစ်မလဲ။ဘာကိုမကြည့်ဘူးအိမ်ကိုနေမှာဗျာ။ကောင်းနေတော့ကောင်းနေကောင်းနေဟရီကထန်းထန်းအတွက်လေကိုတော်လေးကချစ်တော်မူလို့တဲ့မိုင်းကျန်အိမ်မှာသူ့အတွက်ဆက်ထားတဲ့အကျုံတလီပေးခိုင်းလိုက်တာဘာလဲအကျုံလေးဆို။အော်အကျုံတလီဆိုတာဟောဒီမှာအချီးတလုံးမရယ ตอนยินเปล่าเบียร์ลาลาโหลอ๋อดีแค่มาลาอยู่อแก้ขัดอ่ะโหกูอ่ะตุ๊ดไหลอืมแก้ขัดเสียไม่รู้တော့อูอาชีนี่อ่ะโอเคซูเปียเว้ยมายจ๋าไอ้เบิกก็เปลี่ยนลาดาดาส่วนดีวีเลี่ยสินยกแท้มายောက်นี่แหละบ่ฮล่ะมะมะเลยောက်ทวาบิเอตู้กูทันๆซ้านနိုင်เลยตู้นมะปาเรสินยกจี้โหตูเนี่ยไม่จี้ได้ยาบละสีโปโปไอ้ตี้โหต้อพี่တော့ต้อ3หนองยัวกูตวาเลยเว้ยมาๆไม่ตีชาวูตนาดาเฮ้ดาส่วนยาบละดีวีว่าป่วยดีทวาบิบ่นาอ่อเมียวพี่ชุบเต็มยกทวาบิบ่ฮล่ะดีหลูเนาะเปียะมะเลยโหมาจ๊ะကျွန်တော်တွားလိုက်ဦးမယ်နော်အဲမဲရောမဟုတ်လေမဲရောအေးစိတ်ချပါပြန်တော့မယ်လေအမေသူတို့သူတို့ဇလန်းပြီးသွားပြီထောင်ထောင်ပါစရာမလိုတော့ဘူးအေးထောင်ထောင်ပါမှာကမကြီးချမ်းတဲ့ထောင်ထောင်ရဲ့ဇလန်းတဲ့မှာပြာမပြာနဲ့လေကိုကတော့မပြောတာလေမကြီးချမ်းလိုအပ်ရင်ထောင်ထောင်အစင်းသိရှိတယ်ဆိုအဲ့ဒါလေကိုတော့ကဟိုကတော့ကိုတော့ပါပြောမနေနဲ့ပြောပြီးစလေးချီချီချီပဲလောက်ပါဦးကိုမဲပဲပြန်နေတယ်ဟောပါဦးကြည့်ရတာဟောပါဦးဘာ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 ဩကထာတော့လေအမိကိုလှန်ချုံခံရတယ်လို့ဖြစ်နေပြီ။ဟနီရိုင်းလာ ਈ လာအမိလည်းချောငါနပေးလာနကတိလာနွားကြီးလာ誒။ဩဩကထာရေကျမစကားထဲမှာဩကထာကိုနွားဆိုတာခေါမမပေါင်းနော်။အမိလာချောမှာတော့နွားထင်နေပြီပေါ့ဟဲ့။ဩဩကထာကိုကျမပြောချင်တာဒီလိုရှင်။ဩကထာလေဩကထာသဘောမတူပါဘူးဆိုရဲဟိုရှာလာစီကိုလေဩကထာသမီးကိုကိုယ်တိုင်သွားပို့တယ်လို့ဖြစ်နေပြီနော်။ညဘာလာပြောတယ်ညမဟုတ်တယ်လာပြောတယ်။ငါတို့ကဒေဗီဟိုအယုံမှာကိုသူ့ရပါလား။စ
ှင်ဆိုတာလေတတော်ကြီးကိုအနာစရာကောင်းနေပါပြီရှင်။ဟိုရှင်ရဲ့ညီမလေးဒေဝီကဟောရီစီရဲ့ဝမ်းပိုက်ထဲမှာရှိတာရှင်မယုံဆိုရင်အခုချက်ချင်းခွဲကြည့်လိုက်ပါလား။တော်စံမပေါက်ပြန်ဖောက်ပြန်ပါပြီ။ဟောကျော်ခက်တော့နေပါပြီ။ဟိုကျွန်မလေးဒီခွင်ကိုဆင်လိုက်တယ်လေ။ဟိုဗါလေးနက်ကတော့မာကြီးချက်နဲ့ဖိုးထောင်ပြောနေတာဟောတီနာနဲ့ဆက်ဆက်တီကြားလာလို့နားပြောတာရှင်။ကြည့်လိုက်စမ်းပါရှင်။ဟိုမကြီးချင်။ဟာတာညကြည့်တယ်ညကြည့်တယ်ဟုတ်တယ်ပါ။ဟဲ့ကစားကစားဖက်ဖက်စားမှာထွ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 က်စားမှာအုံးမလေးရှာချပေါ့ပေါ့ဗျာဖြင်းနေဝင်နေရတယ်လို့တင်အောင်ပဲနင့်ပင်အောင်လေနော်ကောနော်လေးလေဟဲ့ဟဲ့ဒါဒီဝီဟဲ့ဟဲ့မင်းတော့ဘာလဲ။အိုမေကမနာမှုအခုကနာနေနာနေနားနေလား။ဘာသမီးတို့တချင်တဲ့လိုက်တော့သမီးသမီးချတဲ့တို့လေ။ဘာလို့မပြောနေတော့ဖက်နေဗျာ။ဥက္ကဋ္ဌပြည့်တဲ့ငါသမီးလင်နောက်လိုက်တာကိုလိုက်ထမ်းပို့တယ်လို့ဖြစ်နေပြီ။ဆက်စရာကောင်းလိုက်တာငါမေလာကဓာတ်နဲ့လင်းကျင်နဲ့မလီးရဲလို့သမီးတို့နားထဲပေးပါပါရဲ့။သမီးချတဲ့သူနဲ့လက်ထပ်ချင်တာပေါ့လို့တော်ပြီမပြောနဲ့တော့အေးနင့်ကိုလေကျွေစောင်းနဲ့အမြန်ဆုံးပေးလာမယ်ဒီနေ့ကစပြီးတော့အိမ်နဲ့အိမ်ပြီးမထွက်ရဘသူနဲ့မှမတွေ့ရအဲ့ဒါအမိတ်ပေါ့မြောက်မနိုင်လွာဥက္ကဋ္ဌတုတ်ပေါ့ဘာကြီးလဲအန်ကိုနေဟိုငူနေရလေဟာငူနေရမဟုတ်ဘူးပျော်နေတာပျော်လို့ကြည်နူးလို့ရင်းနေခုံလို့ရှုံလို့ရင်းမခုံလားအာဘာကြမ်းကြမ်းနေကြလားအကြမ်းလေပုတ်ရှူရပြီးနန်းလမ်းမှာဘာရှောက်ပေါ်နေရလဲအဲ့ဒါလေးလေးဝမ်းလို့ရှင်းနေကြမှာလေရှင်းနေရှင်းကုန်နေကြမှာလေခွာအာအချစ်ကထူးစားလိုက်တာမင်းမြင်ချင်းလေကိုရင်းနေခုံနှလုံးနေခုံပြီးတော့ပန်းနေတုံဘာရှောက်ပြောနေရလဲရှစ်စီအိုင်ကိုရင်းလုံးပန်းလို့လည်းပြောတာဟုတ်ကိုလေးကိုတည်းမတန်းတခါဘူးရှိခုရှင်လို့မြေမှာပရမောင်းတင်ဆက်ချက်တော်တယ်လို့ဂျောက်ကမရောပဲဘူးမသိပြောစင်းတယ်လို့စင်းနေတာတကယ်လည်းနဲ့အာသူရှင်နေနဲ့ကိုနေရင်ကုန်တန်းကြီးတူပါ යි အဲ့တော့ကိုတို့ကြီးလာလို့တန်းကစားမယ်ပြီးရင်လင်များလို့တန်းကစားမယ်အာအခုလေးမြေမတန်းလားတော့မတူလားဟမ်ကိုမချစ်ဘူးလားကိုကတော့ဓာတ်နဲ့ဓာတ်နဲ့ဘယ်လိုမှနေခေါင်းရရှိအောင်ရလေခေါင်းရကိုအချစ်ပါတယ်ရှင်ဟောလည်းကိုကဓာတ်နဲ့မထွေးရလို့ပြောတာလူဆုံးရှင်နေမချုံမကျေနပ်ဘူးဟေလုံးဝကိုမကျေနပ်တာသူ့ကြောင့်ငါကွဲတာတိလားဟမ်ဘာကွဲတာလဲဗျဩမောင်လေးတို့ကလည်းဘာလို့ရှောက်တွဲနေတာလဲအဲအဲ့ဒီဟိုဖက်တီမကြောင့်လေပိတ်တာမကြောင့်မအီးကျန်အချက်ကွဲတာလို့ပြောတာအဲ့ဒါတော့ဟုတ်လေဗျမအီးကျန်ကျုပ်တို့အကူကြီးပြင်မဲ့အစီအစဉ်မအောင်မြင်ဖြစ်သွားတယ်အဲ့ဒါလေဟိုဂျူနီယာရွှေအောင်ဆိုတဲ့ဖတ်တီမကြောင့်ဟုတ်တယ်ဟုတ်တယ်အမလေးအဲ့ဒီပိတ်တာမမွေလို့လေဟိုဥက္ကဋ္ဌဆိုတဲ့တုတ်ပေါ်ဆိုတဲ့ကောင်ကြီးကလေမကြီးချမ်းကိုလာကက်လိုက်တာဝက်ဝက်ကွဲကိုလာကက်တာဟွအဲ့ဒီကောင်မတော့တွေ့မယ်စံထောင်းနဲ့ငရုတ်ကျပွေအကြီးကြီးနာကိုတွေ့အောင်ပါဟုတ်ကငရုတ်ကျပွေကြီးကဘာလို့မှလဲထောင်းထောင်းနဲ့ဘာလို့ရှောက်ပြောနေတာလဲအဲ့ဒီငရုတ်ကျပွေနဲ့လေအဲ့ပိတ်တာမခေါင်းကိုမွတ်မွတ်ညက်ညက်ကြည့်အောင်ချက်ခွဲပြစ်မယ်လို့ပြောတာအမလေးပြည့်စီသေးတယ်ဗျာကျွန်တ
ုံးနဲ့ဒေဝီရဲ့ကြားမှာခံနေတာထန်ထန်ဆန်းနိုင်မယ်ဟုတ်တယ်ဟာဖျားဖျားထန်ထန်ဆန်းနိုင်ဆိုတဲ့အကောင်ကြီးကအဲ့လိုလားမထင်ရဘူးနော်ပုံကြီးဟုတ်လားဟင်းဘာဘာလျှောက်ပြောတာလဲထန်ထန်ဆန်းနိုင်ဝင်းမင်းတောက်ရက်နေတာဒါ ਉਹ ပြောတာဩရွှေမင်းသားလေးကလည်းအဲ့ဒီလိုရှင်းရှင်းလင်းလင်းပြောစမ်းပါကဲဘာဖြစ်ချင်တာတော့ထန်ထန်ဆန်းနိုင်ကိုအရင်ရှင်းရမယ်ပြီးရင်ဂျူနီယာရွှေအောင်ကိုလည်းရှင်းရမယ်တစ်ချက်ကုန်တစ်ချက်ပြန်မိုင်းကြံကြံမေးပါအောင်ဗျာမိုင်းကြံလေးကိုညံနေညံနေတယ်လေထွက်လုံးလို့ပါအော်မင်းကလည်းအကြံကောင်းညံကောင်းထွက်တယ်လှုပ်ဆန်းပါကွာဟဲထောင်ထောင်လေးကတော်သွားပြန်ပြီတမန်မိုင်းကြံကူညီပါအောင်ဗျာကျုပ်ရင်နေကောင်းနေပူနေပြီဗျာနော်အော်ရွှေမင်းသားလေးကလည်းမပူပါနဲ့ဒီတခါမိုင်းကြံကြံပေးမှာလေဟိုရီထောင်ထောင်လေးမျက်နာကြောင်းရတယ်ရတယ်ဒီမှာမိုင်းကျန်လေးဖိုးတော်ကြိုက်တယ်လို့သာတော့ကြိုက်တယ်လို့သာအတုံးချတယ်မိုင်းကျန်ရဲ့လက်ထဲကိုဖိုးတော်အပ်လိုက်ပြီးဟာရရပါလားမင်းကတကယ်ချင်းချင်းချင်းကွာနော်ချီးလွင်းပြတယ်ကွာခုံချခိုင်းတယ်လို့ကွာတော့ကတော့ဘာလို့ပြောနေမှာမသိဘူးတကယ်ပဲမိုင်းကျန်မိုင်းကျန်ကြံလိုက်အောင်မယ်ဟဲ့အဲ့ဒီပိတ်တာမိုင်းကြီးဟာတပတ်ကိုတခါဟိုဘက်ရွာကိုအကျွေးသွားသွားတောင်းနေဟုတ်လားအဲရွာကိုပြန်လာရင်ထောင်ထောင်လေးနဲ့ရွှေမင်းသားလေးတို့ကရုပ်ဖြက်အဲ့ဒီပိတ်တာမကြီးကိုဓမြတိုက်ထန်းထန်းဆန်းနိုင်ကိုလည်းအဲ့ဒီနေရာကိုရောက်လာအောင်မကြီးချမ်းကကြံပေးအောင်မဒေဝိကိုရွှေမင်းသားလေးကခိုးဖို့စောင့်နေတယ်လို့ပြောလိုက်ရင်အဲ့ဒီကောင်ကြီးရွာစီတက်ပြီးတော့ရောက်လာအောင်မအေးသိကြတယ်ဟုတ်ပြီသူ့ကိုတခါလေးအပြတ်ရိုက်ပြီးရင်နှစ်ယောက်ကိုကျိုးနဲ့အတုပ်အော်ရိုးပုံပေးနာမှာထားထားပြီးတော့ဟောမနဲ့မိုးလင်းသွားတာနဲ့ရွာထဲမှာပါညာပါညာဖြစ်ဟောပွဲရပြီးပြီကလေးတို့ရဲ့ကာရေးလေမိုက်မိုက်ကြာတက်တက်တော့မိုက်တယ်ထောင်ထောင်မျက်နှာကြောင်းကြာမိုက်ရဲ့ရှိရဲ့အစင်းနေမှာမိုက်ရတော့ဘူးလားရှိရှုံးလာမှာတေးကြရဲ့လားအာတေးကြပါလေကွာဖိုးဘက်ရောမှာအချွေးတောင်းပြီးဒီလက်ပြန်လာနေကြကွာငါတေးချဆုံးမ်းပြီအာမင်းကအမားတွေလုတ်တန်တော့အကြီးလို့ငါစိတ်မချလို့မင်းကိုမင်းနေအောင်နဲ့ဟာမမောင်းဒီကမမောင်းကဲကဲဟိုဟိုချုံလုံးမှာသွားဆောင်နေမယ်တေးချစီးလိုက်တေးချစီးလိုက်မာဩကနာဥတုဘောရဲ့တားမလားဟမ်ဟုတ်တယ်ဟုတ်တယ်အစင်တင့်လိုက်တာကွာရုံထောင်ကြောင်မိတယ်ဆိုတာဒါမျိုးပေါ့ကွာဩကနာငါတို့ဒုက္ခပြောနေတာဒီတစ်ခါတော့ငါတို့ဒီလေကြည့်လိုက်ဟာကောင်းဟမ်ပလီပလာဒေဝင်းရရပြခွက်ခဲခွက်ခဲဟာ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 哎天山王天山王妈妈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 妈哦哦你你要怎樣行給啦喔嘿嘿他都吃啊就那吃了冰了就吃了冰了都吃了冰了我見哪裡喔不都吃了冰了都不都嘛慢慢逼了嘿哈好哇哪有那個地方南美就怎麼樣去你的哈哈被被抓我喔哎呦，跑不掉，兵人他，咱们两个，天天要干别的多嘞，啊，这边没准备的这些片呢。哎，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 哎
ฮะฮะดีจ๊ะไปฮะจ๊ะไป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 จ๊ะ
ခဏနဲ့ကြုံနေကငငယ်လေးကလေးကပေါင်းလာတယ်ငယ်ပေါင်းကြီးပေါ့မိတ်ဆွေရင်းချတယ်ပါဗျာမိကောက်ကိစ္စနဲ့ပတ်သက်ပြီးခမရနဲ့ကြုံနေအနေတွေဝေးသွားလိုက်ကြတယ်ဝေးတော့ပေါ့ခမရတို့ကြုံတော့အသက်တွေကငငယ်တော့ပါဘူးဟိုတော့ကအညိုးတွေအာဃာတတွေကိုအခုချိန်မှာတော့တမုန်းချိန်လိုက်ကြရင်မကောင်းဘူးလားဟင်ဟုတ်လားငါတို့တကယ်တမ်းပတ်သက်ပြီးတော့အဲတွေးနေတဲ့စိတ်မကောင်းဖြစ်နေတာကွာခရစ်လေးလည်
မှာမင်းတူရာဗလာကယ်လိုက်တဲ့အတွေ့ကျွန်တော်လဲရာဗလာကိုကျေးဇူးတင်ပါတယ်ဗျာအေးအဲ့ဒါကြောင့်ကွာအာဃာတတွေတင်မိုးချေလိုက်ပါပြီကွာအဲ့ဒီကစားနဲ့ပတ်သက်ပြီးတော့ဟေ့ကောင်ဟေ့ကောင်အဲ့ဒါငါစတိုင်လေးမင်းနဲ့ငါလေးရန်သူပြန်ဖြစ်သွားမယ်နော်မလို့ပါနဲ့ခွေးတို့ပါရောင်သွားလို့ပါအဲ့ကျုပ်ပြောချင်တာကကျုပ်တူလေးရာဗလာဟေးအိုးမင်းမပြောနဲ့ငါအရင်ပြောမယ်ဟာကျုပ်ပြောရမှာလေငါအရင်ပြောရမှာဟာကျုပ်ပြောမှာမဟုတ်လားဗျာငါဥက္ကဋ္ဌလေဥက္ကဋ္ဌဆိုတော့အရင်ပြောရတယ်ကွာအဲ့ဒါခက်တော့တာပဲခွေးတို့ပါခမရတိုင်းရောအစည်းအဝေးမဟုတ်ဘူးခမရဥက္ကဋ္ဌရာလူ၆နဲ့ပြစ်ထားလိုက်စမ်းပါပြောစရာရှိကျုပ်ကပြောရမယ်ကိစ္စဟာကဲပါကိုကိုဗရန်ရဲ့ရှင်းရလေလေဒေါသလေးနည်းနည်းတော့ရှော့စမ်းပါအောင်ရှင်းပြောလိုက်လို့ရှင်ဒုထိုးအပေါက်နဲ့တို့လိုက်တာမှငုတ်စီလေးကိုဖြစ်နေမင်းမတို့ပါလေပါအမအဲ့ဥက္ကရာဆိုတဲ့ဟာကြီးကညီရောင်တဲမြေစမ်းပါလေဒါရွှေရွှေကိစ္စမဟုတ်ဘူးဒီကောင်ပြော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 အဲဒီကိစ္စနဲ့ပတ်သက်လို့အဲ့ဒါကြီးနဲ့ဖဲလိုက်စမ်းပါအေးပါကွာကဲဒီလိုကဟိုငါသားကမင်းသမီးဂျူနီယာရွှေအုံးကိုတဘောတွေကြနေတယ်တဲ့သူ့တို့ကြီးရတယ်လုံလုံကျူးကျူးဟဲ့โอ้ยอลูจุยมาแล้วอลูมิฉิ่นนี่ล่ะโอ้ยป้าตะกาบลูเลยเอ้ยโอ้อลูมิกูฉิ่นนี่จ๋าเลยกว่าไอ้เหรอเมนูอ่ะเอ้ยงาตาเนี่ยเมนตะมีเนี่ยตะบอตูไม่ตูไอ้ห่างาเมดะจุ๊บมาก็จ่ายไปแล้วเนี่ยกูပြောနေတာမဟုတ်ဘူးเนี่ยปะมีจูเนียร์ကိုပြောနေတာဟုတ်တယ်လေตะมีเล่အတွက်ပဲပြောတာပဲဟိုသူတို့2ယောက်အတွက်จม่าတော့ตะบอตูပါတယ်จ่ายပါတယ်လို့ပြောတာလေอ๋อเอ้ยဝင်းตาเลยกว่าဝင်းตาเลยဟာဝင်းมาเนี่ย No SPOB สตรอทဘာလို့ဆိုတော့အကျောတော့မတူနိုင်ဘူးဟာဟာမင်းကလည်းတော့မတူဘူးကွာဘာလို့တော့မတူရလဲဟာတော့မတူလဲဆိုအဲ့ဒါကိုပြောတာမဟုတ်ဘူးဘာလဲအကျောပြောချင်တာအဲ့ဒါမဟုတ်ဘူးဘာလဲဒီမှာကိုကြီးတို့ပေါ့ခင်ဗျားကအိမ်ဝန်းဆိုပြီးတကိုးတာအဲ့လိုလုံးလို့မရဘူးဗျာကျုပ်ကလည်းအဝေးကွဆိုမှတကိုးလေးတော့ပြန်ရှူးချင်တယ်ဒါမှသေကြတော့မှာပေါ့ဗျာဟာမင်းဘာဒီလာပြောနေတယ်လဲမင်းဘောကိစ္စကနားမလဲဘူးမင်းဘောအကြောင်းကမပြောနဲ့မင်းဘောအကြောင်းကလုံးဝမသိဘူးကိုကြီးတို့ပေါ့ခင်ဗျားဘောလုံးတော့ထည့်ကွာဟဲ့လေဘောလုံးကိစ္စပြောလေငါအဲ့ဒါမှနားမလဲလားဟာဒီမှာဘယ်ပင်ကျန်နေရရှင့်ဘောဝုံးမပြောရင်မင်းကဘာဘောဖြစ်ပြန်ပြီဘောလုံးလို့လောက်ပါကွာအပြောင်းဘာပြောရလဲဒီမှာကျုပ်ပြောချင်တာကျုပ်ပြောချင်တာကကျုပ်ရဲ့တူလေးရာဗလာနဲ့ခါကြီးကကိုကြီးတို့ဘောသမီးဒေဝီလေးနဲ့စစ်စစ်အကြောင်းလမ်းပေးစားဖို့လာတာဒါကိုပြောတာဘေးဘေးခါလေးနော်ဒါတော့ကွာခင်ဗျပါလေဗျာဟဲ့ဗျာဟိုကူတာဟိုရဲဗျာဟာလေဗျာဟိုရဲဗျာဟဲ့ဟာเจ้าเนี่ยเจ๊ดูชิงคือเราไปด่าต่อเตะเราไม่ใช่ยกแหละไปบ้างพี่อ่ะมันอ่ะ
ီတော့ပြုံးကြပြီတကယ်သေးဝါရမသိဘူးဘာလို့မကြီးညာမသိဘူးလေအဲ့ဒီပိုးတော်ပြောတာပဲသူတို့နေအောင်ဒီလမ်းမှာတည်တော်နေတာတဲ့နောက်ကဝိုးတော့ကြာလိုက်တော့တဲ့你来进来坐，要不然没事了，无聊。啊，明天来报道给小表来了，没事。咱们来人家在龙王门前来，地高啊，俺龙高。哎，好，好了，别了，别了，别了，俺龙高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 。啊，我这把牙的，别了你，我要不然你往门前去嘛哩，我明天我表坐的。别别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 别阿婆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 你看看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 你看别要了，没了电话了。啊，我不叫了，高兴不来。哎，要不那个给了我，高兴我最近来收了。啊，我又开了我耍一个嘞。哎，你到干啥嘛嘞？哎，买一家新来嘞。啊，输不来的，我买个。哦，要不那嘛多嘞？我熬几家做了，你得有那嘛么路？我熬几家路交出来了。好嘛嘞，买一家。哎，好嘛嘛。亚布拉，啊，亚布拉，啊，就我把你当对象嘛嘞，就讲你一股钱面，一股钱面。那老婆嘛，把那亚布拉钱那边对象没交嘞。哎呦，你现在没交呢？哦，你都留意，就是话你那啦，嘛，你少来点，喏，一股一那个钱那里啊，都分给你们家伙了。哦。没有那个人用那个叫一票多了我还用那边的路线了好不好没有我把它包了你看这个叫进来你看这个叫进来你看这个哦，对啊，对，我讲的，没有嘞，国家不拉追路哦，国家不拉咱们追，追也不，追也不行。你要嘛国家不拉，把老弟一把来是吧？你这些干都得下来。来来来来来 ，David， 什么过来的 ？David， 我过来把你什么，把老弟拍他。哎，过来什么地方嘞？过龙安里，他人家学你，今天两个看见他拍他。好的好的，兄弟，拍拍，赶紧拍，对吗？别闹了，阿龙，我都录音了，怎么不注意的？拍他拍！我马这队，今马这队，我这里呢是公家兵。对对对，马一家呢，常常没讲到。马一家的兵也蛮厉害。妈妈，真的不录下来。